ခုယေရှုကကောင်းတဲ့ပုံမှာအလုံးလုံးတာပြောပြီးသွားပြီနော်ကဲခုနောက်တစ်ခုထပ်ပြောမယ်တမန်တော်1:8ကိုဖတ်ရအောင်တမန်တော်1:8တမန်တော်ဝတ္ထုခန်းကြီး1အပိုင်းငယ်8တွေ့လားထို့တို့မရှိတော့လဲဆိုအပန်းအစင်ပြေလားကောပြီနော်တမန်တော်1အပိုင်းငယ်8ဖတ်ပါထို့တို့မရှိတော့လဲတင်လို့ပေါ်တို့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်တော်အခါတင်လို့ဒီတဘိုးကိုရာ၍ပြေရှင်လူမျိုးမှစတော့ယူရပြီရှမာရိပြီမြေကြီးစွန်းတိုင်အောင်ငါကြီးတက်တည်ဖြစ်ကြလိမ့်မည်ဟုမိတော်မူ၏။ကျမ်းစာကပြောတယ်ထို့တို့မရှိတော့လဲတင်လို့ပေါ်တို့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်တော်အခါအဲ့ဒါနော်ယေရှုကတပည့်တွေကိုသင်တန်းပေးပြီးသွားပြီ3နှစ်ကျော်ပေးပြီးပြီးသင်တန်း3နှစ်မှာပိတ်ရမရှိဘူး Saturday Sunday မရှိဘူးပေးရမရှိဘူးတနစ်မှာ6လကျန်းစာကြောင်း3လ free မရှိယေရှုပေးတဲ့ပြည်နာမှာကျန်းစာကြောင်းအခုခေတ်ကျန်းစာကြောင်းနေလို့မျိုးပေးရမရှိအချိန်ကန့်သတ်မရှိဘူးညကြီးလက်ထပြီးခရီးထွက်မယ်ဆိုထွက်တာပဲသူကဘယ်ချင်းဘယ်ချင်းလည်းမရှိဘူး3နှစ်ကျော်သူ့တင်နှံပေးပြီတပည့်တွေကဲသွားတော့လို့မပြောတာရှင်တော်ဝိညာဉ်တော်ဘာဖြစ်လဲစပ်ပါယေရှုကတင်စရာရှိတာတင်ပြီးပြီနော်ဒါမှချက်ချင်းမလို့ဘူးစောင့်ပါတဲ့ယေရှုကသူ့စီမှာတင်တန်းတက်တဲ့တပည့်တော်တွေကိုဘွဲ့ပေးလားပြေတော့တယောက်မှဘွဲ့မရယေရှုစီကဘာဘွဲ့မှမရအခုခေတ်ကတော့ဟိုဘွဲ့ဒီဘွဲ့ပေါ့လေတိုက်ဆိုင်ခွတ်လို့အမှုရဆောင်ဘာဘွဲ့ရတာလဲသုတ်သီးလေယေရှုကသူ့တပည့်တွေကိုရက်ဘရန်ဘာတွေကပေးဘူးလားပေးဘူးလားတပည့်တွေပေတရုတို့ယာကုပ်တို့ယောဟန်တို့အဲ့ဒီမှာရက်ဘရန်ပါလာပေါ်လူတို့ပါတို့လေပါလာမပါဘူးလားဟမ်ပါလာမာရက်ဘရန်ပေါ်လူတို့ဟာလားရက်ဘရန်ပီတာတို့ကြားဘူးလားယူအာမှာပဲရှိမယ်ကျမ်းစာမှာမရှိဘူးကျမ်းစာထဲမှာတမန်တော်တွေတယောက်ကိုမှမပေးဘူးတွေ့တာများတကယ်လို့များပေးတာများတွေ့ရင်တော့အကြောင်းကြားပေါ့ကျွန်တော်လည်းခေါင်းအယူမှာပေါ့နော်ကျန်းစာထဲမှာ reference ဆိုပါတယ်ပါတယ်ဒါပေမဲ့အဲ့ဒါလေးဘယ်သူမှမပေးကျန်းစာထဲကအမှုတော်ဆောင်နေတယောက်ကမှမပေးထားဘူးကျန်းစာဦးထဲမှာရွှေရောင်နဲ့ဖတ်ဖတ်အင်္ဂလိပ်လိုဖတ်ဖတ်ကြိုက်တဲ့ဟာဖတ်တောက်ပြီအဲ့ဒါဘာအဓိပ္ပာယ်လဲဆိုတာကျွန်တော်ဒီမှာမသိဘူးကိုယ့်ကိုလေ့လာမသိဘူးမသိကိုယ့်ကိုလေ့လာကိုရည်ဖုံးဆက်ပြီးမေးဗာမေးညာမေးမဖြေပါဘူးအလူငွေပေးမေးတာတစ်ဖွဲရှိသေးတယ်တနာပါလေအလူငွေသာပါသွားတာအဖြေမရလိုက်ဘူးကောက်လေမပေးရေရှိကိုပေးပေါ်လူပေးသူတို့ရာကိုတယောက်ကမှမပေးဘူး why ဘာကြောင့်မပေးတာအဲ့ဒါစဉ်းစားအဲ့ဒါစဉ်းစားဒီမှာသူတို့ကိုစမ်းစာတွေကောင်းကောင်းသင်ပေးပြီးပြီကောင်းနေတော့ကနေမှမှားခဲ့တယ်။ယေရုရှလင်မှာဘာလုပ်ရမလဲ။စောင်းပါ။တန်ရှင်တော်ဝိညာဉ်တော်စင်တက်လာတယ်။တကိုးရ။အဲ့ဒီကနေပြီးတော့မှယေရုရှလင်မြို့ကနေပါလေ။ယူဒပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ငါဤတတ်တယ်။ဒါဆိုရင်ယုံကြည်သူကဘသူတတ်တယ်လဲ။ယုံကြည်သူကယေရှုဤတတ်တယ်ခါမရပါယုံကြည်သူဟာဘုသူ့ရဲ့တသက်ခံလဲယေရှုရဲ့တသက်ခံယေရှုကဘုသူ့ရဲ့တသက်ခံလဲယုံကြည်ဟမ်ယုံကြည်သူရဲ့တသက်ခံဘုနာတင်ပြီးသွားပြီယေရှုကဘုသူ့တသက်ခံလဲယုံကြည်သူရဲ့တသက်ခံကောင်းကင်ဘုံမှာအခုယေရှုကဘုသူ့ရဲ့တသက်ကိုခံနေလဲကျွန်တော်ယုံကြည်သူရဲ့တသက်ကိုခံလားယုံကြည်သူရဲ့တတ်တယ်ဟုတ်လားဟုတ်တယ်ဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ကြတော့ဘုသူရဲ့တတ်တယ်ခံလဲယေရှုရဲ့တတ်တယ်ခံကျွန်တော်တို့ကကျွန်တော်တို့ယုံကြည်သူကဒါဆိုရင်ကျွန်တော်တို့ကဖခင်เจ้าရဲ့တတ်တယ်ခံလားဟုတ်လားမဟုတ်ဘူး
ကျွန်တော်ကျွန်တော်အသိတော်ရဲ့တတ်သိခံမဟုတ်ဘူးတခါတည်းပြောလိုက်မယ်အသိတော်အကြောင်းရှောက်တတ်သိခံမနေနဲ့ငါတို့ကအသိတော်တတ်သိခံမဟုတ်ဘူးငါတို့လူမျိုးရဲ့တတ်သိခံလည်းမဟုတ်ဘူးပြောလိုက်တဲ့တတ်သိခံချက်ဏိကုံးချုပ်တော့ဗာကြံခဲ့လေဆိုဩသူတို့လူမျိုးအကြောင်းပဲကြံခဲ့တတ်သိခဏခဏနောက်ဆုံးဏိကုံးချုပ်လိုက်တော့သူတို့ဂိုင်းအကြောင်းပဲကြံခဲ့တယ်တတ်သိခဏခဏနောက်ဆုံးကြတော့သူတို့အကြောင်းပဲကြံခဲ့တယ်တကယ်တော့ဘသူရဲ့တတ်သိခံလဲယေရှုရဲ့တသက်ခံဆိုအတိတ်ပြန်နောက်ဆုံးဏိကုံးချုပ်လိုက်တဲ့အခါမှာဘသူပဲကြံခဲ့ရမလဲယေရှုပဲကြံခဲ့လိုက်ရမယ်အဲ့ဒါကိုပြောတာကျွန်တော်ပြောဏိကုံးချုပ်လိုက်တဲ့အခါမှာအိုးယေရှုကိုပဲမြင်သွားရမယ်တကယ်ကြတော့ဆရာကြီးတစ်ပါးတရားဟောတယ်တဲ့အသင်းသားတစ်ယောက်ကပြန်လာတယ်တဲ့အေးဒီနေ့ဆရာဟောသွားတာကွာတဲ့ဟောသွားတဲ့ဆရာကိုမတွေ့တာတဲ့မတွေ့ရဘူးတဲ့ဟာအဲ့ဒီဆရာဟောတာဟုတ်လားဟုတ်တယ်တဲ့သူပဲဟောတာငါအစအဆုံးနားထောင်နေနောက်ဆုံးအဲ့ဒီဆရာပျောက်သွားတယ်တဲ့သူ့ကိုမတွေ့လိုက်ဘူးတဲ့ဒါဆိုဘာတွေ့လဲယေရှုကိုပဲတွေ့ပြီးပြန်လာတယ်တဲ့ဟာလေလုယာဒီနေ့လူတွေကဖခင်ကြောင့်တော့အဲ့ဆရာကိုတွေ့ပြီးပြန်လာယေရှုကိုမတွေ့လိုက်ဘူးသူပဲအစအဆုံးသူ့ပဲတွေ့သွားတာအတိတ်ပဲကိုအမွန်းတင်ပြီးပြောသွားတာအဲ့ဒါကိုပြောတာကိုအမွန်းတင်ပြီးပြောတာကိုလူမျိုးအမွန်းတင်ပြီးပြောတာကိုဂိုင်းကိုအမွန်းတင်ပြီးပြောသွားတာအတူပဲမြင်ပြီးပြန်တော့ဟောဆရာယေရှုရဲ့သက်သေခံနဲ့ကိုယ့်အကြောင်းကိုသက်သေခံတာမတူဘူးယေရှုရဲ့သက်သေခံဆိုဘသူ့ကိုပဲမြင်သွားရမလဲယေရှုကိုပဲမြင်သွားရမယ်ဒါဆိုဒီနေ့တင့်ကိုဖခင်ကဘသူ့ရဲ့သက်သေခံပြန်ထားတာလဲယေရှုရဲ့သက်သေခံဒါဆိုရင်တင့်ရဲ့သက်သေခံချက်ကိုနားထောင်တဲ့အခါမှာလူတွေကဘသူ့ကိုပဲမြင်သွားရမယ်ယေရှုကိုပဲမြင်သွားရမယ်အဲ့ဒါနဲ့ပတ်သက်ပြီးနောက်တစ်ပိုင်းဖတ်ကြည့်အောင်တုံးရောဓမ္မစဉ်တတိယစာ1စနစ်ကိုကြည့်အောင်တုံးရော1စနစ်တုံးရောမှာတကယ်တော့တခန်းပဲရှိတာနော်တခန်းပဲရှိတယ်အငယ်စနစ်ကိုကြည့်တုံးရောဒီလိုရေးလိုက်မယ်1စနစ်သုံးရောတို့နှစ်ရောတို့ကတခန်းစီပဲပါတယ်။ကဲအငယ်ဆက်နှစ်ကိုဖတ်ပါဦး။လူအပေါင်းတို့သည်ဆိုတာ။လူအပေါင်းတို့သည်ဒီမီတရီတက်တဲ့ဖြစ်ကြ၏။တမာတရားသည်လည်းသူဤတက်တဲ့ဖြစ်၏။ငါတို့သည်လည်းထိုသူဘက်၌တက်တဲ့ခံကြ၏။ငါတို့ဤတက်တဲ့ခံရင်းသည်ဟောက်မှန်သည်ကိုသင်တို့သိကြ၏။ငါတို့ကြည့်တော့ငါတို့ဒီလေထိုသူဘက်၌တတ်သိခံဖြစ်ကြ၏ဓမ္မတမာတရားဒီလေသူဤတတ်သိဖြစ်ငါတို့ဒီလေထိုသူဘက်၌တတ်သိခံဖြစ်ကြ၏ငါတို့ဤတတ်သိခံခြင်းသည်ဟောက်မှန်သည်ကိုသင်တို့သိကြ၏ဒါဆိုငါတို့ဒီလေထိုသူဘက်၌တတ်သိခံနေဆိုတော့ဒီနေ့ယုံကြည်သူတွေဟာဘယ်သူဘက်မှာတတ်သိခံလဲယေရှုဘက်မှာပါလဲတတ်သိခံนี่ก้มฉုပ်ไล่เนี่ยနောက်ဆုံးကျွန်တော်တို့ယုံကြည်သူတွေอ่ะဒီတိုင်းနေနေတာမဟုတ်တစုံတစ်ခုကိုတတ်သိခံနေတာပဲဒါပဲကျွန်တော်တို့ရဲ့အသက်ရှင်ခြင်းကတစ်ခုခုကိုကျွန်တော်တို့တတ်သိခံနေတာပဲအမေရိကန်တန်ယုံဝင်သွားလိုက်တယ်တန်ယုံနဲ့ဝင်တာနဲ့ဘာအကြောင်းသိရလဲအမေရိကန်အကြောင်းပဲလေဝင်တာနဲ့ TV တွေကြည့်ဘယ်နိုင်ငံမှမပြောင်းအမေရိကန်အကြောင်းပဲပြတာအဲ့နားမှာထိုင်ပြီးတော့လမ်းကြည့်လိုက်မြေပုံအမေရိကန်နိုင်ငံမြေပုံပဲတွက်ကိုကြည့်လိုက်အတုံးဆောင်ပစ္စည်းတွေအကောင်အမေရိကန်နေပဲအမေရိကန်ပစ္စည်းပဲနောက်ဆုံးအိမ်သာသွားအိမ်သာမှလည်းအမေရိကန်ပစ္စည်းပဲအတိတ်တွေကအဲ့ဒီအမေရိကန်တန်ယုံဟာဘယ်နိုင်ငံကအမေရိကန်တန်ယုံဖြစ်ဖြစ်ဘယ်အကြောင်းသက်သေခံနေရလဲအမေရိကန်အကြောင်းပဲအမေရိကန်အကြောင်းသူသက်သေခံနေရလေဂျာမနီတန်ယုံသွားလိုက်ဂျာမနီနိုင်ငံအကြောင်းပဲအကောင်မြေပုံရောဘာတွေရောဗကြီးတွေရောစာသာအကောင်သူ့နိုင်ငံအကြောင်းသူသက်သေခံနေတာဒါလည်းဖျားကြောင်ဝင်သွားလိုက်ဘာကြောင်တတ်သိခံဖြစ်ရမလဲဖျားသခင်နိုင်ငံတော်အကြောင်းတတ်သိခံတာဖြစ်နေရမယ်လေဝင်သွားလိုက်တာနဲ့ဟာဒီဖျားဘယ်လောက်ကြီးမြတ်လဲဆိုဝင်သွားတာနဲ့အဲ့ဖျားနဲ့ပတ်သက်ပြီးတတ်သိခံဖြစ်နေရမှာဖျားကြောင်ကဟိုကဖျားကြောင်နဲ့ဝင်သွားတာနဲ့ဈေးရဲရောက်တယ်လို့ပဲဟိုကရောက်လိုက်ဒီကရောက်လိုက်တစ်ချက်လုံးထုတ်ရောက်နေတာဆွတ်ကျပြလိုက်ရောက်လိုက်တော့ချိတ်ပြလိုက်ရောက်လိုက်ခဏနေဟိုကခွေပြလိုက်ရောက်လိုက်အိုးတစ်ချက်လုံးဈေးဆိုင်နဲ့ရောက်သလားကိုယ့်ကိုပြန်တတိထားတစ်ချက်လုံးဈေးပဲရောက်နေတာပဲတိုက်ဆိုင်ရင်ခွတ်လို့ဖျားကြောင်နေဒီမှာ
ဘယ်အရာပဲဖြစ်ဖြစ်ကျွန်တော်တို့တွေကတစ်ခုမဟုတ်တစ်ခုတော့တသက်ခံနေတယ်မဟုတ်လားရုပ်ကိုကြည့်လိုက်ဟာသူ့အဖေနဲ့သူလည်းသူ့ရုပ်ကသူ့အဖေနဲ့တသက်ခံနေတာလေပြောချင်တာစကားပြောတဲ့အမူအရာကြည့်လိုက်ဟာဒါတော့ဒီဖွဲ့တင်တယ်အဲ့အဖွဲ့ကိုတသက်ခံနေတာလေတချင်းဆိုတာနားထောင်လိုက်အော်အဲ့တချင်းကဟိုဖွဲ့တော်တူပါလားကြည့်နော်ဆိုတော့တစုံတစ်ခုကိုကျွန်တော်တို့ရဲ့အသက်ရှင်ခြင်းကအမြဲတမ်းတသက်ခံနေတာပဲဒါဆိုကျမ်းစာကပြောတယ်ကျွန်တော်တို့ကဘသူရဲ့တသက်ခံပြရမှာလဲယေရှုရဲ့တသက်ခံလူတွေကကျွန်တော်တို့ပြောတာကိုနားထောင်ကျွန်တော်တို့အသက်ရှင်တာကိုကြည်နေတာနဲ့ဘသူကိုပဲသွားမြင်ရမလဲယေရှုကိုမြင်ရမှာဒါကြောင့်မို့ဒီနေ့ယုံကြည်သူကယေရှုရဲ့ဗာလဲတသက်ခံဒါဆိုယေရှုရဲ့တသက်ခံဆိုတဲ့အဓိပ္ပာယ်ကဘသူကိုမြင်စေတာလဲဘသူကိုမြင်စေတာလဲယေရှုကိုမြင်စေတာမြင်စေတာအဲ့ဒါယေရှုရဲ့တသက်ခံဆိုတာကျွန်တော်ရဲ့အသက်ရှင်ခြင်းထဲမှာယေရှုကိုပဲမြင်သွားစေရမယ်။အဲ့ဒါယေရှုရဲ့တသက်ခံပဲ။အဲ့တော့နားလည်ရမှာနှစ်ချက်ပဲ။အခုနတင်သွားတာယေရှုကကျွန်တော်ရဲ့တသက်ခံကျွန်တော်ကဘုရားရဲ့တသက်ခံလဲ။ယေရှုရဲ့တသက်ခံအဲ့ဒါဖြစ်ရမယ်။ကြပြီးနောက်တစ်ချက်ကြည့်မယ်။တမန်တော်ငါ30ကနေ32ကိုကြည့်။တမန်တော်ငါ30ကနေ32ကြည့်အောင်အဲ့အဖြစ်ပြက်ကလေးတစ်ချက်ကြည့်မယ်ဟုတ်လားဟုတ်ပြီဖတ်ကြည့်အောင်ဒီလိုဒီတိုင်းတိုင်းဆိုရင်ကုန်တော်ယေရှုကိုနာတော်ဘုရားရဲ့ဖြာမြတ်ခါနောက်စေတော်မူပြီဣတရီလာလူတို့အားနောင်တတရားနှင့်အပြစ်လွတ်ခြင်းထိုသူကိုအစိုးရသောအရှင်အရာ၌၎င်းကဲတင်သောတခင်အရာ၌၎င်းဖယားသခင်ခန့်ထား၍မိမိလက်ရလက်တော်နှင့်ချီးမြှင့်တော်မူပြီထိုအကြောင်းအရာတို့သည်အမှန်ဖြစ်ကြောင်းကိုငါတို့သည်တသက်ခံဖြစ်ကြ၏လိုက်စောငါတို့သည်တသက်ခံဖြစ်ကြ၏ဒါဆိုသူတို့ရဲ့တသက်ခံချက်ကဘုသူ့အကြောင်းပဲတသက်ခံနေလေယေရှုဘုသူ့အကြောင်းလဲယေရှုလူပရိသတ်တွေကိုသူမြင်တာနဲ့သူ့ရဲ့ဗဇက်ကထွက်လာတာကယေရှုအကြောင်းပဲသူတသက်ခံတယ်ငါတို့သည်တသက်ခံဖြစ်ကြ၏ဆက်ဖတ်မယ်ဖယားသခင်စကားတော်ကိုနားထောင်တော်သူတို့အားပေးသနာတော်မူသောတန်ရှင်သောဝိညာဉ်တော်သည်လေတသက်ခံဖြစ်တော်မူသည်ဟုပြောဆိုကြ၏တန်ရှင်သောဝိညာဉ်တော်ကလည်းဘာပဲလုပ်လဲအဲ့ဒီဟာပဲတသက်ခံတယ်ဒါဆိုတန်ရှင်သောဝိညာဉ်တော်ကခမည်းတော်သုံးနေတယ်လို့ပြောရင်သေကြတာကသေကြတာတစ်ခုကတန်ရှင်သောဝိညာဉ်တော်ကဘာကိုပဲတသက်ခံတယ်ဒါဆိုတင့်ကိုဖရားတန်ရှင်းသောဝိညာဉ်တော်ကသုံးနေတယ်လို့ပြောမယ်ဆိုရင်ဘယ်အထောက်ထားတွေးမှပြောလို့ရမလဲပြောခမည်းရဲ့တသက်ခံချက်ကယေရှုနဲ့ဆုံးမခမည်းကိုတန်ရှင်းသောဝိညာဉ်တော်သုံးတယ်လို့ပြောလို့ရမယ်လူများတိုင်းနေတိုင်းယောဂပြောက်တိုင်းပြောလို့မရဘူးဒါရှင်းရှင်းပဲခမည်းဆုတောင်းပေးလို့အဖြေရသွားတိုင်းပြောလို့မရဘူးခမည်းလှုပ်လို့တခါလေအကြီးကြီးအောင်မြင်တိုင်းနဲ့ပြောလို့မရဘူးအောင်မြင်နေဆိုဘာအောင်မြင်တာလဲအမျိုးမျိုးရှိတယ်အခုတမကြည့်ဝိညာဉ်တော်ကလည်းယေရှုအကြောင်းပဲတသက်ခံတယ်မဟုတ်လားဒါဆိုသင်ကိုလည်းဖခင်ကဘာအတွက်ပဲခေါ်ထားလဲယေရှုအကြောင်းယေရှုရဲ့တသက်ခံဟုတ်လားဒါဆိုသင်ကိုဝိညာဉ်တော်ကသုံးတယ်လို့ပြောခြင်းရင်ပြောလို့ရအောင်ဘာထောက်ထားလို့လဲသင်ကယေရှုရဲ့တသက်ခံဟုတ်တယ်ဆိုရင်တော့ဟုတ်တယ်ဝိညာဉ်တော်ကသင်ကိုစကားပြောတာပဲသင်ကိုသုံးတာပဲဒါမဲ့တင်တရားဟောသွားတယ်သင်အမှုဆောင်သွားတယ်သင်သက်သေခံသွားတယ်သင်အဆက်ကတ်သွားတယ်သင်အသက်ရှင်သွားတာလူရောတော့သဘောကျမယ်လက်ခုပ်တီးမယ်ဂုံယူမယ်ဒါမဲ့အဆုံးသက်ကယေရှုရဲ့သက်သေခံမဟုတ်ဘူးဆိုရင်သင်ကိုဝိညာဉ်တော်သုံးတာမဟုတ်ဘူးလေမကြည့်အထောက်ထားကြည့်ဝိညာဉ်တော်ကလည်းယေရှုကိုပဲယေရှုနဲ့ပဲပတ်သက်ပြီးသက်သေခံတယ်ပြောတာဟုတ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့သက်သေခံချက်ဟာဘယ်မှာသွားဆုံးရမလဲယေရှုမှာဆုံးရမယ်ဒါကြောင့်ခုပေတရုကကြည့်ဓမ္မတမန်တော်ငါပေတရုတတ်သိခံနေတာဆိုပေတရုကိုတိုင်လဲပေတရုကိုတိုင်ကိုတိုင်လဲ
ဘသူရဲ့တသက်ခံလဲယေရှုရဲ့တသက်ခံဖတ်ပြောမယ်တန်ရှင်းသောဝိညာဉ်တော်ကလည်းဘသူတသက်ခံလဲယေရှုရဲ့တသက်ခံဒါဆိုသင်ဟာယေရှုရဲ့တသက်ခံတကယ်မှန်ရင်သင်ကိုဘသူသုံးလဲဘသူသုံးလဲတန်ရှင်းသောဝိညာဉ်တော်သုံးပါပေါ့ဟုတ်လားမဟုတ်လားသင်ကယေရှုရဲ့တသက်ခံမှန်ရင်ဝိညာဉ်တော်ကလည်းယေရှုတသက်ခံဆိုသူသုံးပါပေါ့ဒါမဲ့သင်ကယေရှုတသက်ခံမဟုတ်ဘူးဆိုလို့ရှိရင်တော့ဝိညာဉ်တော်ကသင်ကိုသုံးစရာအကြောင်းမရှိဘူးမရှိဘူးဒါကြောင့်မလို့ဘသူသုံးသုံးမသုံးသုံးလူသုံးသုံးမသုံးသုံးအဖွဲ့စည်းသုံးသုံးမသုံးသုံးဝိညာဉ်တော်မသုံးရင်ခမရအသက်တာတသက်ခံရအချင်းကြီးပဲဘသူမှမတော့ရင်နေယေရှုတသက်ခံမှရင်ဟေးဝိညာဉ်တော်ကတောင်းလိုက်မယ်ဒါပဲအဖွဲ့စည်းအချင်းကြီးတွေအခုခင်မမဟုတ်ဘူးเนาะတခါတည်းပြောလိုက်ပြီဟိုးခစ်ခရဲကဟိုးခစ်ခရဲကအဖွဲ့စည်းတိုင်းကိုဝိညာဉ်တော်မတောင်းပါဘူးတခါတည်းအပြက်ပြောလိုက်အဖွဲ့စည်းတစ်ခုပေါ်မှာမတောင်းဆန်တော့မပြောဘူးအဖွဲ့စည်းတိုင်းကိုမတောင်းဘူးအင်္ဂလန်မှာအင်္ဂလန်မှာ1900ကျော်တုန်းက1930ပတ်ချာလေလောက်မှာတရုတ်ပြည်သာသနာပြုအဖွဲ့ဆိုပြီးတော့မှအင်္ဂလန်ကနေကြော်ညာတယ်ဟုတ်ကျွန်တော်ပြောတဲ့ဥစ္စာစာအုပ်ရှိတယ်ဂလက်ဒီအေဝါရဲ့စာအုပ်ခွေလည်းရှိတယ်ကျွန်တော်အင်္ဂလန်ရောက်တော့အဲ့ဒီခွေယူလာတယ်ဂလက်ဒီအေဝါတရုတ်ပြည်ကိုတာသနာပြုမယ်တဲ့အင်္ဂလန်ကနေ1930ကျော်လောက်အဲ့တော့ကြော်ညာထားတယ်ဘသူသွားမလဲတဲ့တရုတ်ပြည်ကိုတာသနာပြုဖို့သွားခြင်းရင်သူတို့အဖွဲ့နဲ့ဆက်သွယ်ပါတဲ့ဒါနဲ့တရုတ်ပြည်မှာသူတို့အဖွဲ့ကလည်းတာသနာလုပ်နေတယ်အဲ့ဒီအချိန်မှာဒုတိယကမ္ဘာစစ်ဖြစ်တဲ့အချိန်ဒါနဲ့ဂလက်ဒီအေဝတ်ဆိုတဲ့ကလေးမလေးကတနာပါတယ်သူကလေသူစိတ်ထဲမှာလေတရုတ်ပြည်သိမ့်သွားခြင်းတာတာသနာပြုဖို့ဝိညာဉ်တော်ကနှိုးစော်တိလားဘယ်နားလဲမလဲကွာဝိညာဉ်တော်နှိုးစော်လားကိုကကို emotion လားဘယ်ခွဲခြားတက်ဒါမဲ့ तू စိတ်ထဲမှာတွားချင်တာတရုတ်ပြည်ကိုသာသနာပြုချင်တာဒါဖြစ်ချင်တော့ तू ကစားကြောင်းမအောင်စားကြောင်းစင်မဟုတ်ဘူးဒါမဲ့ तू တိတ်တွားချင်တာတရုတ်လူမျိုးတွေဖျားမသိဘူးတရက်တည်ပြီးငရေတွားတယ် तू စိတ်မကောင်းသာသနာပြုချင်ဆက်သွယ်ပါဆိုအဲ့အဖွဲ့ကို तू တွားတယ်ကလဒီအဘကတွားတယ်သွားပြီးတော့ကျမသွားမယ်တဲ့တရုတ်ပြည်တာသနာပြုဖို့ဒါနဲ့တာသနာပြုစေလွတ်တဲ့အဖွဲ့ကအင်တာဗျူးတယ်အဖွဲ့စီအကြီးကြီးတော့နိုင်ငံခြားတာသနာပြုလွတ်တဲ့အဖွဲ့အင်္ဂလန်ကနေသူ့အင်တာဗျူးတော့စာမေးပွဲကြတယ်ကွာတေးရောမသွားရဘူးမလွတ်ဘူးသူ့အင်တာဗျူးမအောင်ဘူးတဲ့စိတ်ဖြစ်ခိုက်အေးမအောင်လဲသွားမှာပဲတဲ့နေတော့အဖွဲ့ကမလွတ်ရင်နေကွက်ကိုသွားမယ်သွားမှာပဲဆက်သွယ်ရှိလားမရှိဘူးပတ်စာရှိလားမရှိဘူးစံစာကြောင်းစင်းလားလက်မှတ်ရှိလားမရှိဘူးစံစာကြောင်းလည်းမစင်းဘူးတရုပ်စကားတက်လားမတက်ဘူးအဆက်သွယ်ရှိလားမရှိဘူးမရှိဘူးသွားမှာပဲတဲ့အဲ့ဒါနဲ့တရုပ်ပြည်သွားဖို့ travel agent သွားတရုပ်ပြည်သွားရင်ဘယ်လောက်ကုန်မလဲတဲ့သွားမိအဲ့တော့ travel agent ပြောတယ်အင်္ဂလန်ကနေပြီးတော့မှဟော်လန်ကိုသွားရမယ်ပတ်စံဘလောက်ဟော်လန်ကနေဂျပန်ကိုသွားမယ်ပတ်စံဘလောက်ဂျပန်ကနေပြီးတော့မှတရုတ်နယ်စပ်ထိသွားမယ်ပတ်စံဘလောက်တရုတ်နယ်စပ်ကနေတရုတ်ပြည်ထဲကိုသွားရင်ဘလောက်အကုန်တွက်ပြတယ်ဟာဈေးကြီးလိုက်တော့ကွာပတ်စံမရှိအဲ့ဒါနဲ့ဈေးသက်တာတဲ့နီလမ်းရှိဘူးလားတဲ့ရှိတယ်ဈေးသက်တာခြင်းရင်ဒီကနေဒီထိကိုယထာစီဒီကနေဒီထိကိုဘယ်လိုမျိုးစီဈေးသက်တာတဲ့နီလမ်းဆိုတော့ခက်ခဲပြီလေခက်ရခက်စစ်သွားမှရဒါပေမဲ့နေဂျပန်ကနေဆက်သွားလို့မရတော့စစ်ဖြစ်နေတဲ့အတွက်ကြောင့်မလို့စစ်ယထာပဲသွားတယ်စစ်သားတင်တဲ့ယထာပဲသွားတော့ဂျပန်ဟိုဘက်မှာတခြားနီလမ်းမရှိဘူးဒါပေမဲ့အဲ့စစ်ယထာအခု
စစ်သားပဲတင်တယ်ဘယ်သူမှမတင်ဘူးဒါကြောင့်နေသွားလို့မရဘူးရတယ်တဲ့ရောင်သွားမယ်တဲ့စစ်သားတင်တင်ဗာတင်တင်ငါငါရောင်သွားမယ်အဲ့ဈေးသက်တာတဲ့နီလန်းပဲလှုပ်ပေးတယ်အဲ့ဒါနဲ့အဲ့ဒီစရင်သူယူလာတယ်ယူလာပြီးမှဟိုတယ်တစ်ခုမှအလုပ်လုပ်တယ်ဟိုတယ်မှာအလုပ်အရာခင်းပေးတယ်ဟိုတယ်မှာလေလှုပ်သမားလှုပ်တယ်လှုပ်ပြီးစူးစမ်းပြီးအလုပ်လုပ်ရတဲ့ပတ်စံကိုအဲ့မှာ travel agent မှာသွားသွင်းတယ်ယော့အဲ့ဒါကဟော်လန်ထိသွားမယ်ဇေယိတ်ပေးပြီးပြီနော်ဈေးတက်တယ်ဈေးပေါ်တယ်မလုံနဲ့နောက်ကြိုက်ဟော်လန်ထိရောက်ပြီနော်အကောင့်ခြေမစီးမယ်အခုပတ်စံကြိုပေးထားတာယော့ပြန်သွားအလုပ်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 သူအလုပ်လုပ်တဲ့ဟိုတယ်မှာလဲတရုတ်ပြည်အကြောင်းရေးတဲ့စာအုပ်တူတွေ့အဲ့အဲ့ဒါယူပြီးဖတ်သူ့မှာဖတ်ရတာဖတ်နောက်ပတ်စံရရင်ပြန်သွားပေးဒါကဂျပန်အထိသွားမဲ့ဇေယိတ်เนาะခြေတဲ့အထိပေးတယ်အဲ့လိုပေးတာပေးပြီးတော့မှနောက်မှတရုတ်ပြည်ကနေအဆက်အသွယ်တစ်ခုရတယ်တာတနာပြုတ်တဲ့အဖွဲတစ်ဖွဲလိုတယ်တဲ့ဆက်ကတ်ချင်းလာခဲ့ပါတယ်လာခဲ့ပါကိုဟာကိုသွားရဟာအဲ့ဒါနဲ့ तू အဲ့ဒီလိပ်စာယူပြီးတော့ तू သွားရောဘယ်သူမှမလွတ်ဘူးသဒ္ဒနာပြုအဖွဲ့မှာစာမေးပွဲပြေတော့လေအင်တာဗျူးမှာကြားတယ်အဲ့ဒါသူဂျပန်ထိသွားဂျပန်နဲ့အားလုံးမောင်းချတယ်ယထာပေါ်နေဆင့်အခုတရုတ်ပြည်ပဲသွားမယ်မိန်းကလေးယောက်ျားလေးဘယ်သူမှမလိုက်ရဘူးစစ်သားပဲလိုက်ရခုကတ်ရောင်းလိုက်သွားတာဂျပန်စကားလည်းမတက်ဘူးဂျပန်နေနဲ့အမူအရာနဲ့စကားပြောရတယ်ဂျပန်ယထာပေါ်မှာနေအဲ့ဒါနောက်ဆုံးတရုတ်ပြည်ရောက်သွားတယ်นี่ก้องฉุบไล่อคักแค่อัญญาจีต้วยไปแม้อจีเจตะยုတ်ปีมาโนทามุဖြစ်သွားတယ်อัญญาဤလူတွေပြောင်းလဲတယ်ตาตนาပြုအဖွဲအကြီးကြီးကလေအင်္ဂလန်အဖွဲကလေမအောင်မြင်တယုတ်ပြီมาအောင်မြင်တဲ့အဖွဲကိုตั้วကြည့်တော့ဟာသူတို့อินเตอร์วิวมาสามีบ่วยจ่าตัวได้กောက်มาเลยဖြစ်နေတယ်ควอลิตี้เอวะဖြစ်နေยอဟာသူတို့อั้นออตัวได้กုံပြုတယ်အော်ရဲတဲ့အင်တာဗျူးကြတာဒါမဲ့လက်တွေ့မှာဘုရားခင်သူ့တုံးတယ်ကြည့်အဲ့တော့သာသနာပြုအဖွဲ့စီအကြီးကြီးတိုင်းလဲဘုရားတုံးတာမဟုတ်ဘူးဒီလိုပြောလို့အဖွဲ့စီတွေကိုဘုရားမတုံးလို့စံတုံးမပြောပါဘူးဒါလက်တွေ့ပဲအခုအဲ့ဒီစာအုပ်ကိုဖတ်လို့ရတယ်ခင်ဗျာဗမာလိုစတ္ထမဒုက္ခရိပ်မြိုင်လို့ခေါ်တယ်အဲ့ဒီစာအုပ်ကကြည့်အဲ့ဒါအင်တာနက်ထဲမှာသူခွေရှိတယ်ဝယ်မှားလို့ရတယ်အင်္ဂလန်နေကျွန်တော်ဝယ်သွားပြီးပြီအင်္ဂလန်နေမနစ်ကအဲ့တော့ဒီကလေးမလေးကဂလက်တီအေဝတ်ကသူကဘသူရဲ့တပ်တွေခံလဲအဲ့တော့ဝိညာဉ်တော်ကဘသူတပ်တွေခံလဲကမြန်မြန်ပြောတူးလားဂလက်တီအေဝတ်ကဘသူတပ်တွေခံလဲဝိညာဉ်တော်ကဘသူတပ်တွေခံလဲတူးလားဝိညာဉ်တော်ကအဲ့တော့သူ့မှစားပလိုက်ပေါ့ဒါပဲဝိညာဉ်တော်မာစားပလိုက်တော့အဖွဲစည်းကသဘောမတူရင်လဲဝိညာဉ်တော်ကမာစားတော့အဖွဲစည်းတတ်နိုင်သေးလားဘာမှမတတ်နိုင်ဘူးကြည့်ဟောဘုရားခင်သုံးပြီဘုရားခင်သုံးပြီအဲ့တော့ဒီနေ့ဓမ္မရှိတဲ့ညီကိုမောင်ဓမ္မသင်ကသာအစ်စ်အမှန်ယေရှုရဲ့တတ်သိခံဟုတ်မယ်ဆိုရင်တခါလေးပြောလိုက်မယ်ဝိညာဉ်တော်သင်ကိုမကိုမာစားတယ်ဘာလို့မမာစားဖတ်ပြီးတရားတွေဟောနေဖို့ပြောနေတာမဟုတ်ဘူးဒါပေမဲ့သင်ကဘယ်နေရာမှာနေနေဖယားခင်ထားတဲ့နေရာမှာသင်ဟာဘုသူ့ရဲ့တသက်ခံလဲယေရှုရဲ့တသက်ခံသင်အလုတ်ထဲမှာလဲသင်နားလဲပါသင်ကိုဘုရားကယေရှုတသက်ခံဖြစ်ထားတာစီးပွားရေးထဲမှာလဲယေရှုတသက်ခံဖြစ်ထားတာတရားဟောနေရင်လဲယေရှုတသက်ခံဖြစ်ထားတာသင်ကဘယ်တော့မှာဘယ်နေရာမှာပဲဖယားထားတာဖယားသခင်သင်ကိုထားတဲ့ရွေးချက်ကယေရှုရဲ့ပါလဲတသက်ခံဒါဆိုအဲ့ဒီမှာဘယ်သူလာမစားမလဲဝိညာဉ်တော်ကသင်ကိုမဆိုင်တက်သေးပေါ်လာမလားပေါ်ပေါ်လာမယ်ပေါ်ကိုပေါ်မယ်အဲ့ဒါဟိုဟာလုံးမဒါလုံးမမဟုတ်အခုပြဿနာကသာသနာတဲ့ရောက်တာတော့မှဝိညာဉ်တော်မဆတာမတွေ့ရဘူးပြီးရောသာသနာတဲ့ရောက်နေတာတော့မှဘာဖြစ်လို့လဲယေရှုတက်သေးခံမဟုတ်ဘဲနဲ့တော့ဝိညာဉ်တော်ကသင်ကိုဘယ်သဘောတူမလဲမတူဘူးအဲ့ဒါဒါကြောင့်ဒီနေ့ကိုယ့်ပုဂ္ဂိုလ်နားလဲပါကျွန်တော်တို့ကငရဲကကဲထားတာကျွန်တော်တို့ကမဆထားတာကျွန်တော်တို့ကယေရှုပြုထားတာဟာဘုသူ့ရဲ့တသက်ခံဖြစ်ဖို့လဲဒါပဲယေရှုရဲ့တသက်ခံဖြစ်ဖို့တကယ်ပဲသင်ဒီယေရှုရဲ့တသက်ခံဖြစ်ရင်ဝိညာဉ်တော်ကလည်းယေရှုရဲ့တသက်ခံဖြစ်တော့ကြောင့်သင်ကိုမဆမလားမဆဘူးလားမဘူးမဆလာမှာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ဟာယေရှုရဲ့တသက်ခံဆိုတာနားလဲပါအဖွဲ့စည်းနဲ့မဟုတ်ဘူး
ရွှေငွေနဲ့မဟုတ်ဘူးခိုင်းလို့လုတာမဟုတ်ဘူးလူခိုင်းလို့အဖွဲကခိုင်းလို့လုတာမဟုတ်ဘူးအခုကျွန်တော်ဘယ်ဖွဲအမှမခိုင်းတာအဖွဲစည်းတွေအများကြီးရှိတယ်လေဒါပေမဲ့အဖွဲစည်းတွေခိုင်းလို့လုတာမှမဟုတ်တာစံတော့အဖွဲစည်းတွေတခါမခိုင်းပါဘူးသူတို့ခိုင်းလို့ညားတဲ့စီကန်းချက်လဲစံတိုးမှမရှိဘူးကျွန်တော်ကစားကြောင်းလည်းမစင်ဘူးစားစားကြောင်းစင်လက်မှတ်လည်းမရှိဘူးခိုင်းကတော့အကြီးကြီးတစ်ခုမှလည်းကျွန်တော်ကလောက်ခဲ့တာလည်းမဟုတ်ဘူးဒါပေမဲ့မှတ်ထားပါယုံကြည်သူတိုင်းဟာယေရှုရဲ့တပ်တွေခါပဲဒါပဲလူတွေကပြန်ခွဲတာ तू ကဘာငါဘာခွဲနေတာမဟုတ်ဘူးသင်ကတရားဟောဆရာမဟုတ်ရင်လည်းသင်ဆရာမဟုတ်ရင်လည်းပဲအသင်းတော်လူကြီးမဟုတ်ရင်လည်းပဲယုံကြည်သူတိုင်းကျမ်းစာပြောနေတာယုံကြည်သူတိုင်းဘုသူတသက်ခံလဲယေရှုတသက်ခံဒါဆိုဝိညာဉ်တော်ကရောဘုသူတသက်ခံလဲဒါဆိုသင်နဲ့ဝိညာဉ်တော်နဲ့တူလားတကယ်သာသင်ယေရှုတသက်ခံဆို तू အကူကြီးပါမလားပါတာပေါ့ဝိညာဉ်တော်ကမဆမှာပေါ့ဟုတ်လားမဟုတ်လားဒါကြောင့်မလို့လိုက်ဆိုငါတို့မတက်နိုင်သည့်အရာမှာတန်ရှင်သောဝိညာဉ်တော်သည်မဆတော်မူ၏တန်ရှင်သောဝိညာဉ်တော်ကမဆတယ်လေအဲ့ကြတော့အဲ့ဒါကိုနားလည်ဖို့လိုတယ်နောက်တစ်ခုကြည့်အောင်ယောဟန်15 26ယောဟန်15 26တွေ့လားရှင်ယောဟန်15 26တွေ့ဖဲအောင်မိရောထံမာသနာယောသမာတိယနေ့ဆင်းဆင်းဝိညာဉ်တော်ရုပ်တော်ခမည်းတော်ခြံမှာသူတို့စီတို့ငါဆေလွတ်လက်တန့်သောဥပစ္စေဆရာသည်ရောက်လာသောအခါငါဤအကြောင်းကိုတတ်သိခံလိမ့်မည်ကြည့်သမာတရားနဲ့ပြည့်စုံတဲ့ဝိညာဉ်တော်ကတဲ့သူရောက်လာမယ်ရောက်လာရင်အဲ့ဒီဝိညာဉ်တော်ကလည်းဘာအကြောင်းသက်သေခံမလဲယေရှုအကြောင်းပဲသက်သေခံမယ်တဲ့လားဒါဆိုရင်တန်ရှင်သောဝိညာဉ်တော်လာရင်အဲ့တန်ရှင်သောဝိညာဉ်တော်ကဘယ်လိုမျိုးလဲတဲ့လားတမာတရားနဲ့ပြည့်စုံသောဝိညာဉ်တော်တမာတရားကိုအကျွင်းမဲ့ပေါ်ပြတဲ့ဝိညာဉ်တော်ဒါဆိုရင်ကျွန်တော်ကျမ်းစာဖတ်တယ်ကျမ်းစာဖတ်ရင်တန်ရှင်သောဝိညာဉ်တော်ဖွင့်ပြရင်ဘာကြောင့်ဖွင့်ပြမလဲဘယ်သူကြောင့်ဖွင့်ပြမလဲယေရှုကြောင့်ပဲဖွင့်ပြမယ်အဲ့ဒါမှတ်ထားတန်ရှင်သောဝိညာဉ်တော်ကဖွင့်ပြပြီဟာငါ့ကိုဘုရားခင်ဖော်ပြတယ်ဟေ့ငါ့ကိုတန်ရှင်သောဝိညာဉ်တော်ဖွင့်ပြတယ်ဟေ့ဆိုတာသိကြတာတန်ရှင်သောဝိညာဉ်တော်ဖော်ပြရင်ဘာကြောင့်ပဲဖော်ပြမလဲယေရှုခရစ်တော်ရဲ့အကြောင်းကိုဘယ်လိုဖော်ပြမလဲအကျွင်းမဲ့ဖော်ပြမှာယေရှုခရစ်တော်အကြောင်းတန်ရှင်သောဝိညာဉ်တော်ကဒါကြောင့်လို့ဝိညာဉ်တော်ကကျွန်တော်တို့ကိုယေရှုအကြောင်းကိုတတ်သိခံမယ်တဲ့ပြီးရင်အငယ်29ကိုဆက်ဖတ်သင်တို့သည်လည်းရှေးဥစွာမှစား၍ငါနှင့်တူရှိနေသောကြောင့်တတ်သိခံရကြလိမ့်မည်ယေရှုနဲ့အတူတူကျွန်တော်တို့လည်းရှိနေတဲ့အတွက်ကျွန်တော်တို့ကလည်းပါလဲတတ်သိခံဖြစ်မယ်ယေရှုရဲ့တတ်သိခံဖြစ်မယ်ကျွန်တော်တို့ကိုယ်တိုင်လည်းရှင်းတော့ကျွန်တော်တို့ကိုယ်တိုင်လည်းယေရှုရဲ့တတ်သိခံဘာလို့ယေရှုနဲ့အတူရှိနေတဲ့အတွက်ဘာဒီနေ့ယုံကြည်သူဟာယေရှုရဲ့တသက်ခံဖြစ်တယ်ဆိုတာကိုကောင်းကောင်းနားလည်ဖို့လိုတယ်အဲ့ဒါကိုဝိညာဉ်တော်ကကျွန်တော်တို့ကိုမဆသွားလိမ့်မယ်ယေရှုနဲ့ပတ်သက်တဲ့တသက်ခံချက်တွေတသက်ခံချက်တွေတသက်ခံချက်တွေစမ်းစာဖတ်ရင်ယေရှုနဲ့ပတ်သက်တဲ့တသက်ခံချက်တွေဝိညာဉ်တော်ကကျွန်တော်တို့ကိုဘာလို့သွားမလဲမဆမယ်ဒါဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့ကအဖွဲ့အစည်းနဲ့သွားမလားဝိညာဉ်တော်နဲ့သွားမလားရွှေငွေနဲ့သွားမလားဝိညာဉ်တော်နဲ့သွားမလားအဲ့ဒီဝိညာဉ်တော်ကကျွန်တော်တို့ကိုဘာလို့မလဲသူမဆသွားမယ်အဲ့တင်းကဝိညာဉ်တော်မမဆဘူးဆိုဘာလို့လဲဆိုတင်းကဝိညာဉ်တော်နဲ့မသွားလို့ပေါ့တင်းအဖွဲနဲ့သွားတာဟုတ်တင်းအဆင့်တန်းနဲ့သွားတာလေအဖွဲစီကအဆင့်တန်းရှိတယ်ခွဲထားတယ်တင်းထောက်ကဘာလို့ပိုင်ခွင့်ပတင်းအုပ်ကဘာလို့ပိုင်ခွင့်ယုတ်ကြည်သူကဘာလို့ပိုင်ခွင့်ဟိုလူကဘာလို့ပိုင်ခွင့်အိုးကျန်းစာကမခွဲတာဟုတ်ရှောက်ရှောက်ခွဲတာကျန်းစာကမခွဲတဲ့ဟာတွေရှိတယ်သူတို့အရန်ခွဲတာဘလောက်ခွဲလဲဆိုယေရှုတော်သူစီလာလို့မရတော့ခွဲပလိုက်တာပြီးယေရှုဝင်လို့မရတဲ့အသင်းတော်ရှိလားကျမ်းစာမှာရှိလားဟမ်ယေရှုတော်ဝင်လို့မရတဲ့အသင်းတော်လေ
စီကနေတိုက်များလို့ဓမ္မကြီးဗျာဒိတ်30ဗျာဒိတ်ကျန်ခန်းကြီး3လောတကိအသင်းတော်ဗျာဒိတ်30ကိုဖတ်ကြည့်ဖတ်ကြည့်ဗျာဒိတ်30ငါဒီတကားရှိမှာတွေ့လားကဲအဲ့ဒါလောတကိအသင်းတော်ကိုပြောနေတာကဲဖတ်ငါဒီတကားရှိမှာငါဒီတကားရှိမှာရရွေးခမေတိခြေသူဒီဘာယတန်ကိုကြား၍ဒါကားကိုခွင့်အပ်ထိုသူရှိရသောငါဝင်၍သူနှင့်အတူစားတော့မည်သူသည်လည်းငါနှင့်အတူစားတော့ရလိမ့်မည်ကဲကြည့်လောတကိအသင်းတော်ကိုပြောနေတယ်ဗျာဒိတ်တော်14ရက်နေ20လောတကိအသင်းတော်လောတကိလောတကိအသင်းတော်မိမဲအဲ့ဒီယေရှုဟာအသင်းတော်ထဲမှာရှိလားအသင်းတော်အပြင်မှာရှိလားအပြင်မှာပြောအဲ့ဒီအသင်းတော်ကဖျားရှိခိုးလားဖျားရှိခိုးရှိလားသာသနာလောက်လားမကြည့်သာသနာလဲသူတို့လောက်တယ်နော်ဒီမှာသူတို့ကသာသနာလဲလောက်တယ်စင်ရဲလဲခံတယ်သူတို့ကကိုယ်တိုင်ပင်ပန်းခြင်းလဲခံတယ်သူတို့ကပတ်စံလဲရှိတယ်သူတို့မှာသူတို့မှာယောက်ျီသူတွေနာမည်ကမိတ္တဟာရလို့မခေါ်ဘူးဘာခေါ်လဲအသင်းတော်လောတကိအသင်းတော်ခရစ်တော်အတွက်ပေးဆက်တယ်ဖယားရှိခိုးရှိတယ်ဒါပေမဲ့ယေရှုပြောတယ်ငါဒီတကားရှိမှရရွေခောက်လျက်နေယေရှုကအသင်းတော်ထဲမှာလားအပြင်မှာလားဘာမှလဲတကားခောက်နေတာအပြင်ကနေအကျဉ်းသူသည်ငါ၏အသံကိုကြား၍တကားကိုဖွင့်အံကြားတတ်မှဘောကြားတတ်အောင်မှလေယေရှုခောက်တဲ့အသံကိုကြားအောင်မှဟိုယေရှုကဒီလိုတကားမျိုးခောက်တယ်လို့ဘယ်လားခောက်မလဲဒါကသင်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းနဲ့တွားမဩငါတို့အသင်းတော်ကိုခရစ်တော်ခောက်နေပါလားငါတို့ကတကယ်တမ်းကြတော့ဖျားသာရှိခိုးနေတာခရစ်တော်ကငါတို့ထဲမှာမရှိဘူးပဲငါတို့အသင်းတော်မှာခရစ်တော်မရှိဘူးသူအပြင်မှာဒါဆိုငါတို့အသင်းတော်ထဲမှာဖျားရှိခိုးရှိနေလားရှိတယ်တသနာလုပ်ငန်းရှိလားခရစ်တော်ရှိလားမရှိဘူးလေတွေ့ဦးလားကြားစားမှာမရှိဘူးခရစ်တော်မရှိတဲ့အသင်းတော်ခရစ်တော်မရှိတဲ့သာသနာခရစ်တော်မရှိတဲ့ဖယားရှိခိုးရှိတယ်ကြားစားမှာကြည့်အကျဉ်းသူဒီငါးရတန်ကိုကြားရတကားကိုဖွဲ့အပ်အတင်းဘယ်တော့မှခရစ်တော်ဟာတကားရိုက်ချိုးပြီးမဝင်ဘူးမှတ်တာမဝင်ဘူးတင်းဟာတင်းစဉ်းစားဩငါတို့စီမခရစ်တော်မရှိဘူးနော်ငါတို့တင်းတော်မှာငါတို့ဟာဖယားသာရှိခိုးနေတာခရစ်တော်မရှိတဲ့တတ်သေးတယ်အခုဖယားเจ้าနေတယ်မှာပေါ်နေပြီပေါ်နေပြီခရစ်တော်မရှိတဲ့အသင်းတော်တတ်သေးတယ်ပေါ်နေလားပေါ်နေတယ်ဖြစ်ချင်တော့ဩတင်းတော်ကလည်းနောက်ဆုံးတော့လေလူမျိုးကြီးနဲ့ပဲအဆုံးသတ်ပါလားနောက်ဆုံးတော့လေဂိုင်းဂိုင်းဂိုင်းနဲ့ပဲပြီးသွားပါလားအသင်းတော်ကလည်းနောက်ဆုံးတော့လောကအဖွဲ့စည်းနဲ့တိတ်မထူးပါဘူးလောကအဖွဲ့စည်းစတိုင်ပဲဖြစ်သွားတယ်နောက်ဆုံးတော့မူတွေချနဲ့အယူအဆတွေနဲ့နောက်ဆုံးတော့လောကအဖွဲ့စည်းနဲ့ဘာမှမထူးဘူးတဖြည်းဖြည်းစီကန်းနေလှုပ်ရင်လှုပ်ရင်ကောင်းရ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 နိုးနိုးလှုပ်ရင်နဲ့ခရစ်တော်တော်ဖခင်เจ้าအပြင်ရောက်သွားတယ်တန်းနဲ့ပြောတယ်ငါဒီတကားရှိမှရက်ရွေခောက်လျက်နေ၏ဘာတကားလဲအဲ့ဒီကြမ်းပိုက်ကိုတေချာကြည့်စိတ်နှလုံးတကားလားလောတကိအသင်းတော်တကားလားဘာတကားလဲဟမ်တေချာကြည့်ဘာတကားလဲစိတ်နှလုံးကိုပြောတာလားလောတကိအသင်းတော်ကိုပြောတာလားဟမ်တခါတည်းပြောလိုက်
အဲ့ဒီကြားပိုက်ဟာလောဒကိအသင်းတော်ကိုပြောတာအဲ့ဒါကိုကဲတင်ချင်းဟောတဲ့ဆရာတွေကစိတ်နှလုံးတကားဆိုပြီးဟောရတာအဲ့ဒါဟောတာသူတို့ကျွန်တော်မှားတဲ့မှန်တဲ့မပြောဘူးထားလိုက်အဲ့ဒါနဲ့ပဲလူတွေကလည်းခရစ်တော်ကိုအဲ့ကျမ်းပိုက်လေးဖတ်ပြီးခရစ်တော်ကိုလက်ခံခြင်းတက္ကစိနှလုံးတကားကိုပွင့်ပြောကြတာပေါ့ပြောပါသူများလည်းလက်ခံတာပဲကိစ္စမရှိဘူးဒါမဲ့နင်လားငါလားကျမ်းစာအုပ်ကိုင်ပြီးတေချာပြောမယ်ဆိုရင်အဲ့ဒါစိတ်နှလုံးတကားလားအသင်းတော်လားအဲ့ဒါအသင်းတော်လေးတေချာဖတ်ကြည့်လေလောဒကိအသင်းတော်ကိုပြောနေတာနင်လားငါလားတကယ်ပြောလာကြည့်အဲ့ဒါလောဒကိအသင်းတော်ကိုပြောတာခရစ်တော်ကိုလက်ခံဖို့ပြောတဲ့ကျမ်းပိုက်မဟုတ်ဘူးအဲ့ဒါ born againခရစ်တော်လက်ခံပြီးသားဒါပေမဲ့အသင်းတော်အနေနဲ့ခရစ်တော်ကိုနေရာမပေးတာကိုပြောတာလောတကြီးအသင်းတော်ဆိုကြတဲ့ကအထဲမှာရှိတဲ့လူတွေခရစ်တော်ကိုလက်ခံလားလက်ခံလားလက်ခံတယ်လေအသင်းတော်ဆိုကြတဲ့ဒါပေမဲ့အသင်းတော်တစ်ခုလုံးမှကြတော့ခရစ်တော်အလုံးလုံးလို့မရဘူးမရဘူးအဲ့လိုအသင်းတော်တွေအများကြီးပဲဖခင်ကြောင့်နေသွားကြည့်နောက်ဆုံးလူမရှိလို့ရောင်းစားတော့မယ်ရောင်းစားတော့မယ်ဖခင်เจ้าနေနိုင်ငံခြားမှာလည်းရောင်းစားမယ်ဖခင်เจ้าနေပုံနေသလိုတချို့ဖခင်เจ้าနေရောင်းတော့ရောင်းစားပြီးသွားပြီမရိကမှာကြည့်အများကြီးပဲဖခင်เจ้าနေရောင်းတာနယူးဇီလန်မှာသွားကြည့်မြို့လေကောင်ဖခင်เจ้าရောင်းမလိုက်ပြီဟောမဖခင်เจ้าကြီးအထက်တဲမှာမွတ်စလင်တွေဖခင်ရှစ်ခိုးနေတယ်အပြင်ကကြည့်လဝါကတ်တိုင်ပုံအထက်တဲမှာကခွန်ရှိကြောက်တယ်ရောင်းလိုက်ပြီသူတို့ဖခင်เจ้าနေအများကြီးပဲတချို့ဖခင်เจ้าနေဘားကောင်တာဖြစ်သွားပြီပလင်ကနိုင်ကလပ်လုံးလိုက်ပြီဖခင်เจ้าရဲ့ပတ်စံပေးရမှာဆိုရအောင်လေနှစ်စင်ကြီးလစင်ကြီးရေဘိုးမီဘိုးတန်ရှင်ဘိုးမပေးနိုင်တော့ဘူးလေလူမမရှိတာတပြေးပြေးတပြေးပြေးကော်မတီကကိုင်ရင်ကိုင်ရင်ကိုင်ရင်ခရစ်တော်နေရာမပေးမပေးနဲ့ခုနောက်ဆုံးအရက်ဆိုင်ကိုငှားပလိုက်တာပေါ့တချို့ရောင်းပလိုက်ပြီအကျွေးဆက်ဖို့မရှိလို့ကြည်ဗမာပြည်မှာလည်းဖခင်เจ้าနေအခုလူမရှိဘူးလေတချို့တွေညက်ပင်တွေပေါက်ပြီး क्वे ပြီးတော့ပပလည်းဆိုင်ငန်းတွေလုတ်ပြီးငားစားပလိုက်တာအဲပပလည်းမှာအရက်ဆိုင်တွေဖြစ်သွားပြီတိုက်ဆိုင်ရခွတ်လော့အလဲမှာဖခင်เจ้าပပလည်းအရက်ဆိုင်ဘီယာဆိုင်နေနဲ့ဖခင်เจ้าတော့မတွေ့တော့ဟိုဖခင်เจ้าလာခဲ့လေဖေဖခင်เจ้าနေဟိုနားကလေမသိဘီယာဆိုင်နာမည်ပြောလိုက်ချက်ချင်းသိသွားရောไอ้เบียอปอกกะဝင်แกอะอะแท้มาพญาเจ้าเนี่ยปีอ่ะพญาเจ้าเนาะเบียใส่นามเนี่ยต้วยหญ่นมาย่าတော့เลยจิถ้าဆိုရင်คริสต์တော့အလုံးလုံးလို့ย่าล่ะไม่ย่าพญาเจ้าဟုတ်ล่ะตีนတော့ဟုတ်ล่ะဟုတ်တယ်だแมคริสต์တော့เนี่ยไม่ย่าဘူးคริสต์တော့เนี่ยไม่ย่าอ่ะแล้วจ้างษาเเละมาပြောได้หูอตีนတော့ขนป้าหาหูอเปิ่มมาอารมณ์ไม่ရှိတော့โอ้คนน่ะคู่สะลงไม่ชื่อပြောတာမဟုတ်တော်တော်များๆမရှိတော့ဘူးပျောက်သွားပြီဘာကြောင့်လဲခရစ်တော်အလုံးလုံးလို့မရအောင်အဲ့ဒါပဲအဲ့တော့ဒီနေ့နားလဲစေချင်တာကသင်ဟာယေရှုရဲ့သက်သေခံမှန်ရင်ဝိညာဉ်တော်သင်ကိုမဆာမယ်မဆာရင်သင်စီမှာနမိတ်လက္ခဏာဖြစ်လာလိမ့်မယ်သင်ကျမ်းစာကြောင်းမစင်ဘူးဒါပေမဲ့နမိတ်လက္ခဏာဖြစ်လာမယ်ဂလာတိအေဝတ်နမိတ်လက္ခဏာဖြစ်တယ်တွေ့လားဘလောက်ထူးစားလဲနမိတ်လက္ခဏာသူ့စီမှာဖြစ်လာတယ်နောက်ဆုံးတရုတ်အစိုးရတွေကလူကြီးကိုယ်တိုင်ခရစ်တော်လက်ခံသွားတယ်ဖျားမဲ့သူတို့ဒါပေမဲ့ခရစ်တော်လက်ခံသွားတယ်ဂလာဒီအေဝဲရဲ့တတ်သိခံချက်နဲ့နောက်ဆုံးမှာအဲ့တော့ဒီနေ့ဒီမှာရှိတဲ့မိဘညီကိုမတော်မှာကျွန်တော်တို့ဟာခရစ်တော်ရဲ့တတ်သိခံတကယ်မှန်ရင်တန်ရှင်တော်ဝိညာဉ်တော်ကခရစ်တော်သက်တည်ခံဖြစ်သောကြောင့်သင်ကခရစ်တော်သက်တည်ခံတာမှန်ရင်ဟေးဘယ်သူမှမထောက်ခိုင်းနေဝိညာဉ်တော်ကသင်ကိုကူညီလာလိမ့်မယ်ကူညီလာရင်သင်ကတယောက်တည်းသက်တည်တွေတွေ့နေလိမ့်မယ်သက်တည်တွေပေါ်လာလိမ့်မယ်ဒါပေမဲ့သင်ကခရစ်တော်ရဲ့သက်တည်ခံမဟုတ်ဘူးဆိုရင်တော့အမှုတော်ဆောင်တော့လုပ်နေတယ်ဖခင်เจ้าကြီးတော့ရှိတယ်ဒါပေမဲ့ခရစ်တော်ရဲ့သက်တည်ခံမဟုတ်ရင်တော့ဝိညာဉ်တော်မဆမလားမမဆတဲ့အခါဖခင်เจ้าလည်းအယက်ဆိုင်ဖြစ်သွားလိမ့်မယ်တင်တို့ဖရားเจ้าလဲနောက်ဆုံးတော့ရောင်းစားတယ်ဆင်းရောက်သွားမယ်နောက်ဆုံးဖရားเจ้าဖရားရှိခိုးမရှိတော့ဘူးဖြစ်သွားမယ်နောက်ဆုံးအဲ့ဒီဖရားเจ้าကြီးကလဲဖရားရှိခိုးလို့မရအောင်နီလန့်အမျိုးမျိုးနဲ့ပြုတ်သွားလိုက်မယ်ဖရားเจ้าအသက်ချွတ်ချွတ်စောက်ပြီးမှဖွင့်ပွဲလုပ်ပြီးတိတ်မကြောက်သူများလက်ထဲရောက်သွားဘာကြောင့်လဲဆိုခရစ်တော်ကသူ့ကိုနေရာမပေးရင် तू အတင်းမอยู่ဘူးဆိုတာဗျာဒိတ်30မှာပါပြီတကားခောက်တယ်
ကိုဟာကိုဖွင့်ပေးလိုက်အသင်းတော်ထဲမှာသူ့ကိုအလုံးလုံးခွင်ပေးလိုက်ပေးလိုက်ရင်သူအလုံးလာလုံးလိမ့်မယ်အာမင်သင်ကချုပ်ကင်ထားတာချုပ်ကင်ထားတာလုံးဝမပေးဘူးမူတွေနဲ့စနစ်တွေနဲ့ဟာလာစီကန်းတွေနဲ့ချုပ်ထားတာချုပ်တော့နောက်သူအလုံးလုံးလို့မရတော့သူကပြင်းရောက်သွားရောအဲ့တော့အဲ့ဒီအသင်းတော်ကနောက်ဆုံးလောကအဖွဲ့စည်းနဲ့တူတူဖြစ်သွားတော့အဲ့တော့တဖြည်းဖြည်းအောင်မြင်လာတာနဲ့တဖြည်းဖြည်းကျဆင်းသွားတာနှစ်ခုပြောပြမယ်ဓမ္မသတိခံပြမယ်နှစ်ခုငါတို့တွေကနိုင်ငံကြားရောက်လာတော့ဖျားเจ้าလည်းမရှိဘူးလေငါတို့လူမျိုးတွေကဖျားเจ้าမရှိဘူးဖျားเจ้าမရှိတော့ပြီးတော့ငါတို့လူမျိုးနဲ့ဥစားမဲ့ဆရာတွေလည်းမရှိဘူးလေဘဝမှာတော့ရှိတာပေါ့ကိုယ်လူမျိုးနဲ့ကိုယ်ဆရာနဲ့ရှိတာပေါ့ဘုရားကျောင်းနဲ့ရှိတာပေါ့ကျန်းစာကျောင်းနဲ့ရှိတာပေါ့ဘဝအချင်းတွေအမျိုးမျိုးကြောင့်ထိုင်းကိုရောက်သွားမယ်မလေးရှားကိုရောက်သွားမယ်စကားတူတူမတူတူဟဲ့စွတောင်းပေးရင်လက်ခံမယ်စကားတူတူမတူတူဖျားရှိခိုးရင်ငါပါမယ်လာထိုင်မယ်နားထောင်မယ်စင်ပြေတဲ့အဲ့ချိန်မှာတော့လေခရစ်တော်နေရာရလားရလားရတယ်ခရစ်တော်နေရာရတယ်နေရာပေးတယ်ဒုက္ခရောက်တယ်ဟဲ့တရုတ်လာလာကလားလာလာလာစွတောင်းပေးပြီးရောလူမျိုးတူတူမတူတူကောင်းငုတ်ဆူတောင်းခတ်ခွန်အားပေးရင်နားလဲလဲနားမလဲလဲနားထောင်တယ်ခရစ်တော်နေရာရတော့ဝမ်းသာစရာလဲကောင်းတယ်နမိတ်လက္ခဏာရောဖြစ်လားဖြစ်တယ်မလေးရှားမှာလဲဖြစ်တယ်လို့ဂျာမနီရောက်လာတော့လဲဖြစ်တယ်လေဒိန်းမတ်ရောက်လဲဖြစ်တယ်နော်ဝေရောက်လဲဖြစ်တယ်ဩစတြေးလျရောက်လဲဖြစ်တယ်နမိတ်လက္ခဏာကအမေရိကရောက်လဲဖြစ်တာပဲဘာလို့လဲခရစ်တော်နေရာရတယ်လေလူမျိုးရေးဆိုဘယ်သူမှလှုပ်လို့မရဘူးဘာလို့လဲကိုယ့်လူမျိုးကနည်းနည်းပဲရှိတာအားလုံးပေါက်မှနည်းနည်းလူမျိုးတွေမတူမတူမတူအားလုံးပေါ့လို့မှနည်းနည်းဆရာဆိုတာလည်းမရှိဘူးကြာလာတော့ငါတို့လူမျိုးများလာတယ်ငါတို့လည်းတတ်တတ်ဖွဲ့လုံးတယ်ခရစ်တော်ကိုနေရာပေးလားလူမျိုးနေရာပေးလားနိုင်ငံကြားရောက်တဲ့မြန်မာပြည်သားရဲ့ပြဿနာဒါပဲဒါပဲကိုယ့်လူမျိုးပြန်စုလာပြီအရင်တော့ခရစ်တော်နေရာရလားရလားနောက်ကိုလူမျိုးများလာတော့ဘာလုပ်လာပြီလဲလူမျိုးတတ်တတ်စုစုလာရောဒါနဲ့ဟိုမှာကြံခဲ့တဲ့လူတွေကဝမ်းနဲ့ပတ်လာတခါနောက်ဒီထဲမှာလည်းနောက်တစ်မျိုးများလာသူလည်းတတ်တတ်တခုပြန်လုပ်လူမျိုးကိုဗဟိုပြုတ်ပြီးပြန်စုကြဗမာပြည်ကလည်းဆရာတွေကပြန်ရောက်လာတယ်ကဲဒီလိုလောက်ကြဗမာပြည်မှာတော့နေရပဲအဲ့ဒီဘွယ်မဟုတ်လားငါတို့အဖွဲ့ဆိုငါတို့ပဲတက်တက်လို့ပေါ့ဆရာလွတ်ပေးမယ်ကြားလားခေါကနေလာပြီးထိန်ချုပ်မယ်ခံလားခံတယ်ငကိုကလေးကအချုပ်ခန္ဓာဝါသနာပါတဲ့အဖွဲ့ဗမာပြည်ကလေးကဝါသနာပါလာတာအဲ့လိုအနိုင်ကျခံရတာအဲ့တော့ပါရောအဲ့တော့ဟိုကလမ်းပြီးမှ control လုပ်တော့လောက်တော့ဒီမှာသူတို့အရင်နဲ့သူတို့စုဟိုဘက်ကဆရာလွတ်အဲ့ဒါကိုလက်ခံများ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 လာတော့နောက်ဆိုဟိုဘက်ကသဘောမတူတဲ့ဆရာလာရင်လက်မခံနဲ့ကြားလာဟုတ်ကဲ့ကော်မတီကဟုတ်ကဲ့အဲ့ဒါနဲ့ပဲခရစ်တော်အုပ်စိုးလားကော်မတီအုပ်စိုးလားခရစ်တော်အုပ်စိုးလားလူမျိုးအုပ်စိုးလားတခါတည်းပြောလိုက်မယ်ဗျာဒိတ်320ရောက်ပြီမှအဲ့ဒီခါကျတော့အဲ့ဒီလူစုထဲမှာခရစ်တော်နေရာမရတော့မရရင်တခါတည်းပြောမယ်အဲ့ဒီနေရာမှာဖရာဘုတ်ထင်ရှားမလားဖရာအလုံးလုံးတဲ့သက်သေတွေ့ရမလားအဲ့ဒီမှာဝိညာဉ်တော်ကမဆမလားမမဆဘူးတခါတည်းပြောမယ်အဲ့တော့အဲ့ဒီနေရာမှာလာပြီးမှဗမာပြည်မှာရှိတဲ့လူမျိုးတွေကိုတနာပါလို့ဩနေတာရမလားပြောဝိညာဉ်တော်မှအလုံးမလုံးတာနေဒီမှာလာအော်နေပဲရမလဲနေတော့လုံကုန်လုံနီးကွာလွဲနေတာဝိညာဉ်တော်ကအဲ့အထဲမှာအလုံးလုံးဖို့ဆိုတာကအဲ့ဒီအဖွဲကခရစ်တော်ရဲ့သက်သေခံပြင်းမှရမှာပေါ့ခရစ်တော်ကိုနေရာမပေးဘဲနဲ့အော်နေဘယ်လိုလုပ်ရမလဲဟုတ်လားမဟုတ်လားဒါကြောင့်မလို့ကြည့်မြန်မာပြည်မှာကြံခဲ့တဲ့လူတွေနဲ့ဒီမှာရောက်တဲ့လူနှစ်ဖက်ပြန်ကြည့်ဟိုကလည်းခရစ်တော်တသက်ခံမဖြစ်ဒီကလည်းခရစ်တော်တသက်ခံမဖြစ်တဲ့အခါကျတော့နှစ်ဖက်စလုံးကောင်းကြီးဖြစ်လားမဖြစ်တော့ဒါကြောင့်ဒီနေ့ကျွန်တော်ပြောခြင်းတဲ့အရာက
အစ်စ်အမှန်တင့်ကိုဒီလိုနိုင်ငံမှာထားတာဟာဘုသူ့ရဲ့တတိခံလဲယေရှုရဲ့တတိခံဆိုတာယေရှုကိုပဲတင်နေရပြရဒါပဲဒါကြောင့်ကျွန်တော်ကကြည်နေတာနိုင်ငံသားရောက်တဲ့မြန်မာပြည်သားတွေကိုကြည်ရောက်ခါစားဆိုရင်သူတို့မှဆရာမရှိဘူးလေစံတူလာလာလာတင်လာတင်လာတင်နောက်လဲလာခဏခဏလာခေါ်မင်းတော့နောက်သူများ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 လာအိုးဗမာပြည်လမ်းပြီးမှ remove control လို့လို့ကင်ပလိုက်မရတော့စံတူသွားရင်မရတော့ဘာလို့လဲဆိုတော့ဗမာပြည်လက်ခံခိုင်းတဲ့ဆရာဆိုင်ရင်ထဲမှာစံတူမပါဘူးတဲ့အဲ့ဒါ तू ကအရင်တော့ရောအရင်လေးကလည်းမပါဘူးဒါပေမဲ့အရင်တော့သူတို့မှဆရာမရှိဘူးလေအင်းအားလည်းမရှိဘူးလေအဲ့တော့လာလာပြီးတော့လက်ခံတယ်ခေါ်တယ်ကျွန်တော်ပြောချင်တာကျွန်တော်လက်ခံလို့လက်မခံလို့မဟုတ်ဘူးဒါကြောင့်ကျွန်တော်ကလည်းလေကြည်နေတယ်တရက်အဲ့ဒီပုံပေါက်မဲ့လူတွေလေဘရောမတော်ဘူးသူတို့စီခုနိုင်ငံသားမှာတချို့ရှိတယ်အခုအင်းအားမရှိတော့စံတိုးကိုခေါ်တယ်ပြောလိုက်တယ်ငါမလာဘူးလို့အဲ့နိုင်ငံရောက်ပြီအဲ့ဘေးနာဟိုတယ်မှာအိတ်တာလာဟောပေးတယ်မဟောပေးပါဘူးဘလို့ဟောပေးရခုမှဟောတဲ့နေရာရှိတယ်လာနားထောင်နေလို့စီတော့မလာဘူးဘာဖြစ်လို့လဲနေတော့ကနောက်ဆိုရင်ဟိုအဖွဲဝါသွားမှာလို့ဒါကြောင့်အခုကလေးကမလာဘူးလို့ငါလာတင်မယ်လူတွေစုမယ်ပြီးဟိုအဖွဲကနေတော့ဝါသွားမယ်နေတော့ကအဝါခံမယ်အဖွဲဒါကြောင့်မလာဘူးငါဟိုမှာတင်တယ်နားထောင်ခြင်းလာတင်တတ်နားမထောင်ခြင်းနေငါတော့နေလို့စီမလာဘူးခရစ်တော်ကိုနေရာမပေးမဲ့လူစီကိုအချိန်ကုန်ခံပြီးသွားစရာမလိုဘူးမသွားဘူးတော်တော်များများနေရာကိုကျွန်တော်ခေါ်တာကျွန်တော်မသွားဘူးကျွန်တော်သိတယ်တရက်ကြသူတို့က guide နာ control လုပ်မဲ့ထဲမှာပါသွားမှာအဲ့တော့ဒီနေ့ဓမ္မရှိတဲ့ကျွန်တော်တယောက်ချင်းစီတိုင်းလဲကိုယ့်ကိုယ်ကိုစဉ်းစားပင်တို့ဟာခရစ်တော်ရဲ့သက်သေခံဝိညာဉ်တော်ကလည်းခရစ်တော်ရဲ့သက်သေခံတကယ်တူသွားရင်ဝိညာဉ်တော်ပြမစားမလားမစားမယ်တကယ်မစားမယ်တက်တည်ပေါ်လာမယ်တင့်အတင်းတော်ထဲမှာလေဟာဟိုတယောက်လေဒီမှာဆုလာတောင်းတာပျောက်သွားတယ်ဟာဟိုတယောက်အလုံးမရှိဘူးဒီထဲမှာလာဖျားရှုအလုံးရသွားတယ်နော်တွားမလုံးဘူးဟိုတယောက်ဒီအတင်းတော်ကနေဗမာပြည်အတွက်လမ်းဆုတောင်းပေးတာစင်ပြေသွားတယ်ကွာဗမာပြည်မှာနမိတ်လက္ခဏာဖြစ်ကြည့်ခရစ်တော်ရဲ့တက်တည်ခံလေတကယ်မှန်ရင်အဖွဲ့အစည်းမဟုတ်ရင်တော့မှအဲ့ဒီခရစ်တော်နေရာရထားတဲ့နေရာမှာလေလှမ်းဆုတောင်းလိုက်ဟိုမှာသွားဖြစ်တယ်ယောဒေရဲ့အိမ်မှာတမန်တော်ဆက်နှစ်နော်ယောဒေအိမ်မှာယုံကြည်သူတွေဆုပြီးဆုတောင်းတယ်ပေါ်ပေတရုထောင်ကလွတ်ဖို့တဲ့ဆုတောင်းတာယုံတော့မယုံနိုင်ဘူးညပေတရုလွတ်လာပြီညအိမ်လွတ်လာတကားလာခောက်တယ်တကားခောက်ဖွင့်ကြည့်တော့ပေတရုဖြစ်စူတောင်းနေတာတော့တကယ်ပေတရုလွတ်လာတယ်ထောင်ကနေကြည်ဟိုးမှာစူတောင်းနေဒီမှာနမိတ်လက္ခဏာဖြစ်လားဘာဖြစ်လို့လဲအဲ့ဒီယောဒေအိမ်မှာစူတောင်းနေတာလေအဲ့ဒီအိမ်ကခရစ်တော်အဖို့တတိခံဟုတ်တယ်တကယ်ခရစ်တော်တတိခံမှန်ရင်ဝိညာဉ်တော်ပါမစားတယ်အဲ့နေရာမှာစူတောင်းနမိတ်လက္ခဏာဖြစ်တာပဲဆိုင်းဘုတ်မလို့ကျွန်တော်ပြောလိုက်မယ်ဆိုင်းဘုတ်မလို့ငါတို့ကဘာအဖွဲပါဆိုင်းဘုတ်မလို့သက်သေရှိတယ်သက်သေရှိတယ်ချက်တော်ကြီးကိုမောင်တော့တကယ်တင်ဟာခရစ်တော်သက်သေခံဖြစ်ရမယ်တင်အသင်းတော်ကလည်းခရစ်တော်သက်သေခံဖြစ်ရမယ်ဒါဆိုရင်တော့နမိတ်လက္ခဏာပါလာလားပါလာတယ်ပါလာတယ်နော်ချက်တော်ကြီးကိုမောင်တော့တိတ်အောင်ဩစရာကောင်းတာခရစ်တော်သက်သေခံဆိုတာတိတ်အောင်ဩစရာကောင်းတယ်ဖျားခင်အလုံးလုံးတရက်တော့မိမတရားဝက်ဝက်တယ်လာတယ်ဖျားเจ้าပိုးလာတာဝက်လေတေးသေးလို့ကြောမှာပိုးလာတယ်ကျွန်တော်စီကျွန်တော်တရားဟောနေဟာခလေးပိုးလာတယ်ထင်တယ်လို့သူလာထိုင်ဖျားရှိဖို့ပြီးတဲ့အထိထိုင်နားထောင်ပြီးမှတွေ့တာဘယ်ဟုတ်မလဲဖြီးလိုက်တာအင်းသူ့ရဲ့ပိုးတစ်ဘက်ကိုဖြီးလိုက်မှဝက်ပေါက်စလေးဖြစ်လာဟာတွားရောဖျားချောင်းဝက်ခေါ်လာလားနေမကောင်းဘူးတဲ့နေမကောအိမ်မှာထားပါလားဝက်ကဝက်ချံမှာထားလေဖျားเจ้าခေါ်လာလားဘာတိလဲတဲ့ဒီမှာခေါ်လာရင်တွတ်သူကြမ်းမသွားတယ်ဟာနောက်ဆိုရင်အိမ်မှာပဲထားပါလို့လာစုတောင်းပေးမယ်ဖျားเจ้าသူများကြားတယ်တော့ခေါ်မလာနဲ့လို့မလွယ်ဘူးအဲ့တယောက်
အဲ့လိုအသင်းသားမျိုးဥဆောင်နေတာဘယ်လိုအရေးချင်းရှိတယ်ထင်လဲလူသင်းဘုမဟုတ်ဝက်သင်းဘုပါဖြစ်တော့နောက်တစ်ခေါက်လာပြီအဲ့မိမဖျားကြောင်းလာဟိုနောက်ဆုံးမှာနှုတ်ကပတ်တော်နားထောင်နေခွေးပြီးအိတ်သွားတယ်လှဲပြီးတော့သူနားထောင်နေတာလှဲပလိုက်ပြီးလဲပြီးတော့ဘယ်ကောင်းမလဲသူများရှိမှာအဲ့လိုဟိုအနောက်မှာသွားပြီးတော့ခွေခွေလေးကြမ်းပြင်ပြီးတော့သူ့ကိုသူများဆုံးပါတယ်တင်းတော်လူတွေကနင်းနဲ့အဲ့လိုမျိုးလှဲကျင်တယ်အိမ်မှာနေဗောဘာဖြစ်လို့ဖះเจ้าမှာအဲ့လိုလာလောက်တာလဲဟဲ့တဲ့တွဲဝင်သွားနေတာတဲ့တွဲဝင်သွားရင်အိမ်မှာနေဗောဘာလို့လာလဲဟဲ့ဖះเจ้าလာရင်တွတ်သူပျောက်တယ်တဲ့နင်မသိလေငါခဏခဏအဲ့လိုဖြစ်ပြီးပြီတဲ့ဩအခုကကြမ်းမှပြီဖះเจ้าလာဖျားပြီးပြန်သွားတာများတယ်ဖះเจ้าတွေကကြီးတမန်တော်ခရစ်တော်ကိုခမည်းနေရပေးနမိတ်လက္ခဏာဖြစ်လာမလားဖြစ်ပါလေခရစ်တော်နေရရတဲ့အသင်းတော်ဖြစ်ရမယ်အဲ့ဒါပဲတကယ်ခရစ်တော်နေရရလာပြီဆိုရင်နမိတ်လက္ခဏာတွေအဲ့နေရမှာဘာဖြစ်လဲရှိလာတယ်နော်ခရစ်တော်နေရမရဘူးဆိုရင်ဝိညာဉ်တော်ကလည်းတင့်ကိုမဆမလားမမဆဘူးဒါကြောင့်ကျွန်တော်တို့ရဲ့အိမ်လည်းခရစ်တော်နေရရတဲ့အိမ်ဖြစ်ရမယ်ကျွန်တော်ပြောချင်တာကျွန်တော်အသင်းတော်လည်းခရစ်တော်နေရာရထားရင်သူများလာနှောက်ရှက်လို့မရဘူးဘုရားသခင်ဝိညာဉ်တော်ကမဆားတယ်နော်ဝိညာဉ်တော်မဆားတယ်ဘုရားကြောင့်ဒီကြောင့်ပိတ်ဖို့နာမည်မပြောဘူးဒီတိုင်းမှတ်ထားလိုက်ကျွန်တော်နိုင်ငံတော်တော်များများရှောက်သွားနေတာဘယ်နေရာမှာဆိုတော့မပြောဘူးထားလိုက်ဥပဒေရခဏနေအေးယူနေဦးမယ်ဗီဒီယိုလေးရိုက်တယ်ဆိုတော့လေဖះเจ้าတို့เจ้าပိတ်ဖို့အစိုးရအဖွဲ့တစ်ဖွဲ့ကလာတယ်တိတ်ထူးဆန်းလာတပွဲလုံးဆက်လီနဲ့လာတာဆက်လီမှောက်သွားတယ်ဆက်လီမှောက်သွားတယ်မနှဲပဲယုံကန်ပြီးမှအသက်လွတ်အောင်မနှဲပြန်ပြေးရတယ်ဆက်လီမှောက်သွားပစ္စည်းတွေအများကြီးဆုံးရှုံးသွားတယ်သူတို့မှဗပစ္စည်းပါတယ်ကျွန်တော်မပြောတော့ကြည့်သူတို့သွားပိတ်မဲ့ဖះเจ้าကဖះသခင်ဝိညာဉ်တော်အလုံးလုံးတဲ့ဖះเจ้าပိတ်လို့မရဘူးပိတ်လို့မရအဲ့ဘုရားကြောင့်ခရစ်တော်ရဲ့တသက်ခံဝိညာဉ်တော်ကမဆာပိတ်တာမရကြည့်ချက်တော်ညီကိုမုံတယောလုံးခရစ်တော်အကြောင်းပဲတသက်ခံတာအဲ့ဒီယွာမှာအခြားဘာသာသာသနာပြုရောက်လာတယ်အခြားဘာသာနော်ခရစ်ယာန်မဟုတ်ဘူးအခြားဘာသာသာသနာပြုရောက်လာတယ်အဲ့ဒီယွာကိုအကြီးကြီးပဲသူတို့စောက်လိုက်တာအဆောက်ဦးပတ်ဆောင်ရှိတယ်သူတို့ကချမ်းသာအဲ့ဒီဘာသာစောက်လိုက်တယ်အဆောက်ဦးတခါတဲ့သာသနာပြုကိုကောင်းကောင်းထောက်ပံ့တယ်သာသနာပြုတာပြုတာပြုတာအဲ့ဒီယွာမှာလေတယောက်မှသူတို့ဘာသာကိုမယုံအလုံးခရစ်တော်ကိုပဲယုံတယ်မယောက်ဘလောက်သာသနာပြုလည်းမယောက်အခွင့်ရေးပေးတဲ့ခရိယန်တွေကိုပေးလည်းမယူခရစ်တော်အကြောင်းပဲပြန်တတ်သိခံတယ်သူတို့ကရှင်းတော့ခရစ်တော်အကြောင်းပဲတတ်သိခံတာနောက်ဆုံးတော့လေအဲ့ဒီသာသနာပြုစိတ်ညစ်လာတယ်သူဖျားရင်လည်းဟိုကပတ်စံပဲပေးတာလေသူတို့အဖွဲ့ကပတ်စံအများကြီးရှိတယ်ဒါပေမဲ့ဖျားရင်ကြီးမဲ့လို့မရှိဘူးအဲ့ဒီသာသနာပြုကြီးကအဲ့ဒါနဲ့ဒီဘက်ကခရိယန်တွေကပဲသူ့ကိုစေပေးသူ့ရဲ့ကျမ်းမာရေးကြီးပေးတယ်ကြီးပေးတယ်လူလာအားလုံးကူညီပေးတယ်သူတို့ကချမ်းသာတယ်ဒါပေမဲ့ဒီဘက်ကိုသာသနာပြုတာတယောက်မှမရဘူးဒီဘက်ကခရစ်တော်ရဲ့သက်သေခံနောက်ဆုံးတော့အဲ့ဒီသာသနာပြုရလေသူစောက်ထားတဲ့အဆောက်အဦးကိုပါခရစ်ယာန်တွေကိုပေးလိုက်နေတော့လည်းပြောင်းမှမဟုတ်ဘူးတဲ့ငါတို့ဘာသာကိုငါလည်းနေတာကြာပြီတဲ့နေတော့လည်းငါ့ဟိုးပဲအရန်ဂယူဆိုင်တော့ကြာကြာနေငါပါနေတော့ပဲပါသွားရင်မကောင်းဘူးတဲ့ပါတော့မှာတဲ့ကြာရင်ဖြစ်ဘူးတဲ့အဲ့ဒါကြောင့်မလို့သူစောက်ထားတဲ့ကြောင်းပါပေးခဲ့တယ်ရော့နေတော့ပဲယူလိုက်ဆိုပြန်သွားရော့မရဘူးတွေ့လားကြည်ဝိညာဉ်တော်မဆလားခရစ်တော်ရဲ့သက်သေခံမှန်ဝိညာဉ်တော်မဆလားဒါပဲအဲ့ဒါသက်သေရှိတယ်အဲ့တော့ဒီနေ့ဓမ္မရှိတဲ့မိဘညီကိုမောင်တို့မများကျွန်တော်တို့ယုံကြည်သူတွေဟာခရစ်တော်ရဲ့သက်သေခံဆိုရင်ဝိညာဉ်တော်ကအစ်စ်မှန်တင်တော့ကိုဘာလို့မလဲမဆမယ်မဆမ်းမယ်ဒါကြောင့်မလို့ဖွဲ့စည်းငွေကြေးအဲ့ဒါအဓိကမထားနဲ့
ဒီပဲခရစ်တော်ရဲ့သက်တည်ကိုပဲသင်ခံဝိညာဉ်တော်မစားလိုက်သင်ကနမိတ်လက္ခဏာဖြစ်လာမယ်အာမင်ကဲနောက်တစ်ခုကြည့်2:5:20ကြည့်အောင်ခပီထိုကြောင့်ငါတို့သည်ခရစ်တော်ဤတန်တမန်ဖြစ်ကြ၏သင်တို့သည်ယံငြိမ်း၍ဘုရားသခင်နှင့်မိသားယာဖွဲ့ကြလော့ဟုဘုရားသခင်သည်ငါတို့အားဖြင့်နှိုးဆော်သွေးဆောင်တော်မူတကယ်သို့ငါတို့သည်ခရစ်တော်ဤကိုစားဖြစ်၍သင်တို့ကိုတောင်းပန်သွေးဆောင်ကြ၏လိုက်ဆိုငါတို့သည်ခရစ်တော်ဤတန်တမန်ဖြစ်ကြ၏ငါတို့သည်ခရစ်တော်ဤကိုစားဖြစ်၍ကြည်နှစ်ခုတွေ့ရတယ်ငါတို့ကခရစ်တော်ရဲ့ဗာလဲတန်တမန်ခရစ်တော်ရဲ့ကိုစားတော်ဒီနေ့ယုံကြည်သူကဘု து ကိုစားနေနေတာလဲဒီလောကမှာဘု து ကိုစားနေနေတာလဲခရစ်တော်ကိုစားဘု து တန်တမန်ခရစ်တော်ရဲ့တန်တမန်ကျွန်တော်တို့ယုံကြည်သူကဟေးဌာနချုပ်ရဲ့တန်တမန်မဟုတ်ဘူးငါတို့လူမျိုးရဲ့ကိုစားငါတို့နေနေတာမဟုတ်ဘူးလောကမှာခရစ်တော်ရဲ့ကိုစားသင်ကိုဘုရားလောကမှာထားထားတာဘုသူကိုစားခရစ်တော်ကိုစားဒါဆိုခရစ်တော်အထဲထဲမှာလူမျိုးရှိလားခရစ်တော်အထဲမှာဂိုင်းရှိလားရှိဘူးသင်ကိုထားထားတာလဲခရစ်တော်ရဲ့ကိုစားပြီးခရစ်တော်ရဲ့တန်တမာဒါဆိုတန်တမာဆိုတာကြည့်အမေရိကန်တန်တမန်ဩစတြေးလျတန်တမန်တန်တမန်တွေကလေသူတို့နိုင်ငံမှာမနေဘူးသူများနိုင်ငံမှာတန်ယုံလာဖွင့်တယ်မဟုတ်လားဖွင့်ပြီးသူတို့ကတန်တမန်တွေလေဒါဆိုသူတို့ရဲ့အကျင့်ကအဲ့နိုင်ငံရဲ့အကျင့်လားသူတို့နိုင်ငံရဲ့အကျင့်လားသူတို့နိုင်ငံရဲ့အကျင့်နဲ့နေတာပြီးသူတို့ကဥမာဗမာပြည်မှာအမေရိကန်တန်ယုံဖွင့်တယ်ဆိုရင်အဲ့ဒီတန်တမန်ဖြစ်တဲ့လူကသူရဲ့စဉ်းစားတာကမြန်မာနိုင်ငံလိုစဉ်းစားလားအမေရိကန်လိုစဉ်းစားလားအမေရိကန်နိုင်ငံလိုစဉ်းစားတာသူကဘယ်သူဥပဒေကိုလိုက်လဲအမေရိကန်နိုင်ငံဥပဒေကိုလိုက်ရတာဟုတ်လားသူ့ကိုဘယ်သူကညွန်ကြားနေလဲဒါဆိုသူဘယ်သူစကားနားထောင်နေလဲအမေရိကန်စကားလည်းနားထောင်ရတာဟုတ်လားဆိုသူရဲ့အမှုကြီးသူစားတာလေအမေရိကန်နေကိုပေးတာအောင်မလဲအဲ့ဒီနိုင်ငံလေးစင်းရဲတာသူတွားနေတဲ့နိုင်ငံကဒါမဲ့သူတန်ယုံနဲ့မှစားစရာတွေပေါ်တာကုန်ရှိတယ်အမေရိကန်မှာစားတဲ့ဟာအလုံးရှိဟိုကနေဓာတ်ရိုက်ပို့ပေးတာဓာတ်ရိုက်ပို့ပေးတာစားစရာတောက်စရာသုံးစရာစီးစရာမော်တော်ကားအလုံးဟိုကပဲလာတာဒါမဲ့သူနေတဲ့နိုင်ငံစင်းရဲတယ်သူနေတဲ့နိုင်ငံဆိုပါဆိုအကျင့်မကောင်းဘူးသူနေတဲ့နိုင်ငံကမတရားဘူးဆိုပါဆိုဒါမဲ့သူ့ရဲ့တန်ယုံနဲ့မှအလုံးအမေရိကန်အတိုင်းပဲဖြစ်တယ်ဒါဆိုဒီနေ့ကျွန်တော်တို့ကဖျားသခင်နိုင်ငံတော်ရဲ့ဘာတွေလဲတတမဒါဆိုကျွန်တော်တို့ဘသူကကျွန်တော်တို့ကိုထိန်းချုပ်ရလဲဖျားသခင်ထိန်းချုပ်မှုအောက်မှာရှိရမယ်လောကသားတွေဖြစ်သလိုကျွန်တော်ဖြစ်လို့မရဟိုဘက်အသင်းတော်ဖြစ်သလိုကျွန်တော်ဖြစ်လို့မရဘူးလေဟာငါတို့ဗမာပြည်မှာတော့အသင်းတော်ကဒီလိုလေဒါကြောင့်ငါတို့လည်းဒီလိုပေါ့ပြောလို့အသင်းတော်ဘယ်ကထိန်းချုပ်ရမှာလဲဗမာပြည်ကထိန်းရမှာလားဂျာမနီကထိန်းရမှာလားကောင်းငင်ကထိန်းရမှာလားကောင်းငင်ကထိန်းရမှာလေသင်ကကောင်းငင်ကလွတ်တဲ့တန်တမန်လေခလာမောလာအေးဒါဆိုသင်ကခရစ်တော်ရဲ့သက်တည်ခံခရစ်တော်လွတ်တဲ့ဗာလေတန်တမန်တန်တမန်ခရစ်တော်ဤကိုစားကိုစားလေကျွန်တော်တို့ကခရစ်တော်ရဲ့ကိုစားလေတွေခရစ်တော်ရဲ့သက်တည်ခံနေအဲ့ဒါကိုသိရမယ်တခုခုဆိုရင်အဲ့ဒီနိုင်ငံကတာဝန်ယူပြီးသားဒါပဲဘယ်နိုင်ငံမှာရှိတဲ့တန်ယုံပြီးပြီသူ့ရဲ့မူလနိုင်ငံကတာဝန်အပြည့်ယူတယ်ဟုတ်လားမဟုတ်လားဒါဆိုသင်ကိုမြေကြီးကတာဝန်ယူလားကောင်းကင်ကတာဝန်ယူလားကဲပြောဘယ်သူတာဝန်ယူထားလဲကောင်းကင်ကတော့တာအရေးယူရင်ဘယ်သူယူမလဲကောင်းကင်ကပဲယူတာအဲ့ဒါပဲအဲ့ဒါသင်ကလေလောကကိုကြည့်မနေနဲ့ဟိုကြည့်ဒီကြည့်ရောင်မနေနဲ့မဆခြင်းကဟိုကလာတာခန့်နာကဟိုကခန့်နာခိုင်းနာကဟိုကခိုင်းနာသင်ကဟိုကကိုစလဲဟိုကကိုစားဟိုကလွတ်လိုက်တာထောက်ပံ့ကြီးဟိုကလာမယ်
လုံချုံရေးဟိုကလာမယ်ဟိုကနေလာမှာမပူနဲ့ဟိုဘက်ကထောက်ပံ့ကြီးပြတ်ပြီဆိုရင်သဘောပေါက်နေဘုသူတတမဖြစ်နေလဲမပြောတတ်ဘူးဟုတ်လားမဟုတ်လားအေးဒါကြောင့်ကျွန်တော်ကဂုံယူတယ်ဘသူတွေဘာပြောပြောဒီဘေးအားမမသိဘာမှမသိမင်းကဘေးဖွဲမမသိဟိုအားမသိပြောကောင်းယူတယ်ဟေးငါဘေးကကိုစားလဲဆိုတရက်တိရလိမ့်မယ်တရက်တိရလားသိကိုတိရမှာအပေါ်ကကိုစားဆိုရင်ထောက်ပံ့ခြင်းမပြတ်ဘူးလုံချုံရင်မပြတ်ဘူးစာတန်ကဝင်တိုက်လို့မရဘူးကျွန်တော်ဘာလို့လဲဟိုကလာတာမှန်တိုက်လို့မရဘူးခရစ်တော်ရဲ့ကိုစားဆိုတဲ့ကိုနှက်ဆုပ်ပဲနိုင်လို့ရတယ်အနာရောဂါလည်းပဲနိုင်လို့ရမလဲထောက်ပံ့ကြီးလည်းပဲပြတ်မလဲဟဲ့တောင်းစားရဲခွင့်မရှိဘူးကွာအကျွေးမရှိဘူးဘာအကျွေးမှမရှိဘူးငါအဖနိုင်ငံမှာအကျွေးမရှိဘူးငါဘုရားတတိဘုသူစီမှာချီးစရာမလိုဘူးဟာအိမ်ကလည်းချီးရဖုန်းကလည်းချီးရဟိုကားကလည်းချီးရတစ်ချိန်လုံးချီးနေသေးတာတော့မလိုဘူးကြံတဲ့ကောင်ထက်ဆက်ပဲဟိုနိုင်ငံဒီနိုင်ငံဥပဒေလာမပြောနဲ့ဟိုကဥပဒေအဓိကပဲဟုတ်လားမဟုတ်လားဆရာဂျာမနီမှာနေလို့မသိသေးတာပါလာနေရင်သိသွားမယ်အဲ့လိုဒီမှာထိုင်နေနဲ့စိတ်ထဲမှာရှိလဲရှိမှာပေါ့ကိစ္စမရှိပါဘူးရှိကြည့်ရှိပေါ့ဟိုကအရေးကြီးတယ်ဒီကဥပဒေအရေးမျိုးဟိုကအရေးကြီးတာတကယ်ပဲသင်သည်ခရစ်တော်ရဲ့တန်တမန်ခရစ်တော်ရဲ့ကိုစားဆိုတာသင်ကိုယ်သင်နားလည်ရမယ်တကယ်အဲ့ဒီလိုယုံအဲ့လိုအသက်ရှင်လာရင်အဲ့ဒီသက်သေပေါ်လာမလားပေါ်လာမှာသင်ကိုခရစ်တော်ရဲ့ကိုစားထားထားတယ်တဲ့ကြည့်နော်နှစ်ကောငါးမှာဒါကြောင့်မလို့ဒါတွေကိုသဘောပေါက်ဖို့လိုတယ်နောက်တစ်ချက်ကြည့်မယ်တမန်တော်22 20တမန်တော်22 20ဖတ်ကြည့်အောင်ကိုတော်ဤသက်သေခံဆိုတာတွေ့လားပကြာကိုရောဤစတိခံဖြစ်သောဒေသခံဤအသွေးကိုသုံးသောအခါအကျွန်ုပ်သည်အနာနိုင်ပြီလေကိုမြချင်းအမှုကိုဝန်ခံ၍ကိုမြသောကိုရောဤအဝတ်ကိုစောင့်နေပါ၏ကိုရောဤတတိခံဖြစ်သောတတိပိုင်းအသွေးကိုသုံးသောအခါကဲတတိပံဘသူရဲ့တတိခံလဲတတိပံကခရစ်တော်ဤတတိခံတဲ့လားပေါ်လူပြောလားမပြောဘူးလားဒီလောက်နာမည်ကြီးတဲ့ပေါ်လူဟာခရစ်တော်ကိုသူဘလို့တွေးခဲ့သလဲဆိုတာသူတတ်သိခံတဲ့အခါမှာတတိပံပါကိုပါတယ်နာမည်ကြီးကဘာကျော်တရားဟောဆရာကျမ်းစာအုပ်ထဲမှာအများဆုံးကျမ်းကိုရေးတဲ့အခါမှာဖခင်သုံးခဲ့တဲ့ပေါ်လူဟာတတိပံကျဲတဲ့မျိုးစေ့ထဲမှာတစ်စိပါတယ်ဘာကြောင့်လဲဆိုခရစ်တော်ရဲ့တသက်ခံဖြစ်လာရင်လေသင်ရဲ့ပြုမှုကြည်ကြံမှုတွေကနောက်ပိုင်းကလူတွေအများကြီးပြောင်းလဲလာလိမ့်မယ်။သင်သေသွားရင်သေသွားမယ်ဒါပေမဲ့သင်ရဲ့ကျဲခဲ့တဲ့မျိုးစေ့မှာအများကြီးအောင်မြင်တဲ့ခေါင်းဆောင်တွေပေါ်လာလိမ့်မယ်။အခုလူတွေကပေါ်လူပေါ်လူပေါ်လူတိတ်ထင်ကြီးတယ်ဒါပေမဲ့အဲ့ဒီပေါ်လူတွေမှာနှုတ်ကပတ်တော်မျိုးစေ့ဘာမှကြားခဲ့လဲ။တတိဖန်စီကနေကြားခဲ့တယ်။ဟုတ်လား။အဲ့ဒီတတိဖန်ဘသူရဲ့တသက်ခံလဲ။ယေရှုခရစ်တော်ရဲ့တသက်ခံတွေ့လား။ဟုတ်ပေါ်လူပြန်ပြောပြီလေတတိပံအကြောင်းဟောဆိုဟောစရာအများကြီးမရှိဘူးကျမ်းစာထဲမှာတတိပံအကြောင်းအများကြီးဟောစရာမရှိဘူးပေါ်လူအကြောင်းပြောဆိုအများကြီးပဲမြေပုံနဲ့သင်တော်တော်မပြီးနိုင်ဘူးပေါ်လူအကြောင်းပေါ်လူအကြောင်းရေးရအများကြီးပေါ်လူရဲ့ပထမခီးစဉ်ဒုတိယခီးစဉ်တတိယခီးစဉ်တတိပံအကြောင်းအများကြီးပြောစရာမရှိဘူးဒါပေမဲ့ပေါ်လူပြောတဲ့အခါမှာတတိပံရဲ့အသွေးကိုသွန်းတဲ့အခါမှာကျွန်တော်အဲ့ဒီနာမှာသူရဲ့အဝတ်လုံးကိုစောင့်နေတာပါအဲ့ဒီမှာတတိပံစီကနေသူမျိုးစေ့ကြခဲ့လားကြလားတတိပံကို तू ဘယ်လိုပြောလဲကိုတော်ဤတတိခံအဲ့လိုပြောတဲ့ဘောလူကဒါဆိုဒီနေ့သင်တဲ့ကျွန်တော်ဟာအောင်မြင်မဲ့ခေါင်းဆောင်တွေအများကြီးမွေးထုတ်ဖို့လိုတယ်ဘယ်လိုမှမွေးထုတ်နိုင်မလဲကိုတော်ရဲ့တတိခံဖြစ်ရင်တော့အောင်မြင်တဲ့ခေါင်းဆောင်အများကြီးပေါ်လာလိမ့်မယ်ဒါပဲတကယ်အောင်မြင်တဲ့ခေါင်းဆောင်တွေပေါ်လာမယ်ဒါပေမဲ့သင်တဲ့ကျွန်တော်ဟာကိုတော်ရဲ့တတိခံဖြစ်ရင်ပေါ်လာမယ်ကိုယ်တော့တတ်တဲ့ခံမဟုတ်ရင်တော့မရဘူးဟုတ်လားမဟုတ်လား
ဒါကြောင့်မလို့အတ္တတာမှာနားလဲစေချင်တာကတတိဖန်ကခရစ်တော်ရဲ့တတိကံဖြစ်တဲ့ကမှာအောင်မြင်တဲ့တသနာပြုเสียပေါ်လူဆိုတာဖြစ်လာတယ်။ဒါကြောင့်ကျွန်တော်လေလောကမှာကျွန်တော်တို့ကိုဘုရားသခင်ကအချိန်ကာလတစ်ခုထားထားတာနော်။အချိန်နဲ့မဖြုံးနဲ့။ကျမ်းမာရေးပေးထားတယ်မဖြုံးနဲ့။ငွေကြေးပေးထားတယ်မဖြုံးနဲ့။ဘုရားခင်အသိပညာတွေပေးထားတယ်မဖြုံးပြလိုက်နဲ့။နှုတ်ကပတ်တော်ကြီးကြားခိုင်းနဲ့မဖြုံးပြလိုက်နဲ့။တတိဖန်ခဏလေးပဲအမှုတော်ဆောင်တယ်။ဒါမဲ့ तू ဆောင်သွားတဲ့သူ့ရဲ့ခရစ်တော်ရဲ့တတိခံသွားတဲ့အရာကလေဒီနေ့ထိသူ့ရဲ့ခေတ်စကားနဲ့ပြောဘန်အကောင့်မပိတ်ဘူး तू က။ဘာလဲ तू လုတ်ခဲ့တဲ့အလုတ်ကအခုထိလုတ်နေလား။ तू တတိခံပြီးမှဘယ်သူပြောင်းလဲလာပြီလဲ။ပေါ်လူပေါ်လူကနေနောက်တပည့်တော်တွေပေါ်လာလား။အခုထိအဲ့ဒီအကြောင်းကိုကျွန်တော်တို့ပြောရခွာရနေတယ်။ခရစ်တော်ရဲ့တတိခံမှန်ရင်လေအဲ့ဒါဇက်တိုက်သွားတယ်ဆက်တိုက်သွားတယ်ဒါဆိုတတိပံအသက်ရှင်ခဲ့တဲ့အချိန်ကာလလေးကတတိပံအတွက်အကျိုးရှိလားဒီနေ့ခုကျွန်တော်တို့အသက်ရှင်နေတယ်ဘုရားသခင်ရှိမှာစံတော်လေးကလားဖြစ်ပေမဲ့ကလားကိုစားဖျားထားတာမဟုတ်ခရစ်တော်ဤကိုစားနှစ်ကောင်းကား20မှာဟုတ်လားတင့်ကိုဖျားထားတာဟာတင့်လူမျိုးကိုစားလားခရစ်တော်ရဲ့ကိုစားလားခရစ်တော်ရဲ့ကိုစားဆိုရင်ခရစ်တော်ထဲမှာလူမျိုး gain အဖွဲရှိခရစ်တော်ရဲ့ကိုစားဆိုရင်သင်လုတ်တဲ့အလုတ်တွေဟာအနောက်မှာတောက်လျှောက်အောင်မြင်မှုတွေပေါ်လာမယ်သင်ကခရစ်တော်ရှေ့ရောက်ရင်တိုးပွားခြင်းနဲ့ရိတ်သိမ်းတဲ့အခွင့်ကိုမြေကြီးပေါ်မှာဇက်တိုက်ခံစားတဲ့အတွက်ကြောင့်ခရစ်တော်ရှေ့ရောက်ရင်တာတုသစ္စာရှိတဲ့ငယ်သားကောင်းဖြစ်ခံယူရခံယူရကောင်းကင်နိုင်ငံမှာတယောက်နဲ့တယောက်အဆင့်တန်းမတူဘူးခါရပြောလိုက်စင်တမ်တူကျန်းစာမှာဂျေရုရှလင်မြို့မှာနေရတာတစ်ဖွဲ့တခြားလေးလာနော်ကျန်းစာဂျေရုရှလင်မြို့မှာနေရတာတစ်ဖွဲ့မြို့ပြင်မှာနေရတာတစ်ဖွဲ့နောက်ဟာတွေရှိသေးတယ်အလွယ်နည်းနှစ်ခုပဲမှတ်ဂျေရုရှလင်မြို့မှာနေတာတစ်ဖွဲ့ဂျေရုရှလင်မြို့ပြင်မှာနေတာတစ်ဖွဲ့ဖတာတော့မတူဘူးနော်ဒါကြောင့်အခုတေချာစဉ်းစားနေပမာနေရမလဲဆိုတော့ကိုယ်ဖတ်ပြောမယ်ခရစ်တော်ရဲ့အလင်းထဲမှာနေရတာတပွဲအဲ့အလင်းကိုမှီပြီးနေရတာတပွဲဗျာဒိတ်ကျမအဲ့လိုခွဲထားတယ်လွယ်အောင်ပြောနေတာတေချာမှတ်လို့ရအောင်ဖယားအလင်းထဲမှာနေတာတပွဲဖယားအလင်းကိုအမှီပြုတ်ပြီးတော့နေတာတပွဲမတူဘူးနော်ဖတ်ပြောမယ်နောက်တစ်ခုထပ်ခွဲပြမယ်ခရစ်တော် ਨੇ လက်ထက်တဲ့သတို့တမီကတဖွဲ့ခရစ်တော် ਨੇ လက်ထက်ခွင့်မရဘဲနဲ့လက်ထက်ပွဲမှာတော့မပါရဘူးအပြစ်မှာပဲနေရတာတဖွဲ့အခုကျွန်တော်ပြောနေတာကြည့်တောက်လျှောက်အဲ့ဒါတခြားနေရာမှာတင်ပြီးသွားပြီအဲ့လိုတစ်ခုစီလုံးဝမတူဘူးလူတိုင်းခရစ်တော်ရဲ့မင်္ဂလာဆောင်ပွဲမပါရဘူးမပါရဘူးပါခွင့်မရှိအဲ့ဒါကျမ်းစာဖတ်ရင်လွယ်လွယ်နဲ့နားမလည်ဘူးအဲ့ဒါသူတို့ယဉ်ကျေးမှုစာအုပ်တသက်တအုပ်ရှိတယ်ဗမာလိုရှိတယ်အဲ့ဒါ1940ကျော်မှာဗမာပြည်မှာထုတ်ထားတဲ့စာအုပ်ရှိတယ်ဆိုရင်းနေပြီအဲ့ဒါစာအုပ်ရခဲ့တယ်ကျွန်တော်မြန်မာလိုရေးထားတာ1940ကျော်မှာထုတ်တယ်ကျန်းစာတွေကသူတို့ဂျူးတွေရဲ့ထုံးစံရှင်းပြမယ်တခုရှင်းပြလိုက်ဂျူးလူမျိုးอ่ะတဲ့မင်္ဂလာဆောင်ရင်လေဒီအကြောင်းနဲ့ရှင်းပြမယ်သင်္ကန်းစာနဲ့မပတ်သက်ဘူးဒါပေမဲ့အဲ့တခုရှင်းပြခဲ့ဂျူးလူမျိုးอ่ะမင်္ဂလာဆောင်ရင်လေသူတို့သားကသူတို့သမီးစီကိုလာခေါ်ရတယ်သူတို့သမီးอ่ะသူတို့อ่ะချီအိမ်ဆောက်ရင်အပေါ်ကအမိုးကပြပြကြီးအမိုးကဗမာပြည်လိုအဲ့လိုချံချုံမဟုတ်ဘူးပြပြကြီးဆိုအဲ့ဒီပေါ်မှာမိထုံးပြီးတော့မှသတို့သားကိုစောက်ပြရတယ်သတို့သားကိုစောက်တော့သတို့သားမလာဆိုအိတ်ပြပြန်ထပြန်စောက်သတို့သားလာပြီဆိုအမိထုံးထားတဲ့အိမ်ကိုပဲလာတယ်သတို့သားလာတာဟာမသတို့သားမိထုံးနဲ့လာပြီဆိုရင်သတို့သမီးကဟေးဒီဘက်မှာဟိုမှာသူတို့သားလာပြီဆိုသူတို့သမီးနဲ့သူအဖွဲတွေအားလုံးကလေတချင်းလေးဆိုကတချင်းဆိုမိထုံးမိတချင်းဆို
သူတို့သားအိုက်အိမ်ကိုလာတယ်အိမ်နဲ့မဝင်လာပြီဆိုရောက်တော့မယ်ဆိုသူတို့သမီးအိမ်ဘွားဆင်းလမ်းပေါ်ထွက်သူတို့သားအိုက်မှာသူ့ခေါ်ခေါ်ပြီးတခါလဲသွားရောလိုက်ခဲ့တော့သူတို့သားရဲ့အိမ်မှာပဲသွားမင်္ဂလာဆောင်တယ်အဲ့ဒါဂျူးတွေကဂျူးလူမျိုးကအိုက်ထုံးစံနဲ့ကျန်းစာကိုရေးထားတာနော်အိုက်ထုံးစံနားမလည်ရင်ကျန်းစာဖတ်လွယ်ရောအတိတ်ပဲကအခေါ်သွားရောအဲ့တော့သူတို့သမီးရဲ့မျက်နှာမတွေ့ရအောင်သူတို့သားကလေသူနဲ့လက်ထက်မဲ့သူတို့သမီးကိုဘယ်လိုသိလဲဆိုတော့မင်္ဂလာမဆောင်ခင်ကတည်းကသူဝက်ခိုင်းကျင်တဲ့အင်ဂျီသူတို့သားအင်ဂျီပေးထားတယ်အဲ့လိုခြုံရတယ်အင်ဂျီကအကုန်ခြုံတယ်မျက်နှာမတွေ့ရအောင်အဲ့ဒါဆိုခြုံထားရတယ်ဆိုသူတို့သားချုပ်ပေးတဲ့အင်ဂျီကိုပဲကိုဝက်ရတယ်သူတို့သမီးကတခြားအင်ဂျီမဝက်ရအောင်ဘာလို့သူတို့သားအင်ဂျီပဲမှတ်ထားတာလေဆိုအဲ့ဒီအင်ဂျီကိုချိတဲ့လူကအဲ့ဒါငါသတို့သမီးပဲသူနဲ့ပဲလက်ထပ်မှာသူကသူချောက်တာပေးတာသူသိတယ်တခြားလူမဝဲရအောင်သူပဲဝဲရသတို့သမီးအဝဲအဲ့အဝဲသမားကိုပဲသူခေါ်သွားမယ်အနောက်ကအဖော်တွေလိုက်ခဲ့ကြဟိုရောက်ပြီဆိုရင်စုံပြီလားသတို့သမီးနေဖွဲ့ပြီးပြီလားပြီးပြီတကားပိတ်တကားပိတ်လိုက်တယ်အိမ်တကားပိတ်လိုက်ပိတ်ပြီးမှအထဲထဲမှာမင်္ဂလာဆောင်ပွဲလုပ်တယ်သူလက်ထက်တာသူအင်ကြီးချုပ်ထားပေးတဲ့တတို့သမီးကိုပဲသူလက်ထက်တယ်တခြားဟာနဲ့မထပ်ဘူးမထပ်အဲ့ဒါအဲ့တော့မတ်တဲ25မှာစီကုံသွားတယ်ဆိုတာတစ်ဖွဲ့ရှိတတို့သမီး10ယောက်9ယောက်ကစီပါပြည့်လဲကုံသွားရောအဲ့ဒါဘာပြောတာလဲဆိုတော့သူတို့ဂျူးလူမျိုးတွေကမီးခွက်ရှိမီးခွက်ရှိတယ်အဲ့ဒီမီးခွက်နဲ့ extra wild ဆိုတော့မီးစီထဲတဲ့ဘူးတက်တက်တဘူးပါတယ်နှစ်ခုနော်သူတို့ကမီးခွက်မှာစီရှိတယ်ပြီးရင်စီဘူးအပေါ်တစ်ခုပါတယ်အားလုံးကအဲ့လိုလာတာဆိုတော့မတ်သဲ25မှာရေးတဲ့သူတို့သမီး10ယောက်မှာ9ယောက်ကစီကုံသွားတယ်ဆိုတာ extra wild ပါမရှိတော့တာစီဘူးအပေါ်မှာပါစီမရှိတာအဲ့9ယောက်ကတေချာဖတ်ကြည့်မိခွက်ထဲမှာစီ10ယောက်စလုံးကုံတယ်တေချာမှတ်ထားတတို့သမီး10ယောက်စလုံးမိခွက်ထဲမှာစီအားလုံးကုံတယ်ငါးယောက်ကစီဘူးအပေါ်ပါတယ်စီအပေါ်ပါတယ်နောက်ငါးယောက်ကစီအပေါ်မပါဘူးအင်္ဂလိပ်ကျမ်းစာမှာတေချာခွဲရေးတယ်ဗမာမှာလည်းရေးတယ်ချက်ချင်းဆိုတိတ်မမြင်ဘူးအင်္ဂလိပ်လိုတေချာခွဲထားတယ်ငါးယောက်ကစီဘူးအပေါ်ပါတယ်ဟိုငါးယောက်ကမပါတာအဲ့တော့ဆယ်ယောက်စလုံးအိတ်တာပထမအိတ်တော့အားလုံးအိတ်တာနောက်မှဟိုကသတို့သားလာပြီဆိုကြားတော့မှပဲမြန်မြန်မြန်ထတော့ဟို9ယောက်ကတော့စီဘူးအပူပါတော့အမှစီထဲလိုက်တာဗောဟိုဘက်9ယောက်ကမပါတော့စီချီးတယ်လေပေးတယ်ဟဲ့ငါတို့အတွက်ပဲရှိတယ်နေ့အတွက်အပူမပါဘူးတဲ့အဲ့ဒါနဲ့စီသွားယူတာယူတဲ့အချိန်မှာသတို့သားရောက်လာပြီမဆောင်ဘူးစီရှိတဲ့9ယောက်ကပါသွားစီမပါတဲ့9ယောက်ကကြံခဲ့ရောခေါ်လေရောက်ကောတကားပိတ်လိုက်ကောပြီးမှဟို9ယောက်ကတကားလာခောက်မပွင့်တော့ဘူးလေကြံခဲ့ပြီလေမပွင့်တော့ဒါဆိုရင်10ယောက်စလုံးဟာပွဲဝင်ဖို့အခွင့်အရေးရှိလားရှိပြီမဲ့9ယောက်ကစီစီမရှိတာလားစီအပိုမရှိတာလားအပိုမရှိတော့ငရေကြတာလားပွဲမဝင်ရတာလားပွဲမဝင်ရတာပွဲဝင်ခွင့်မရဘူးအပြင်မှာကြံခဲ့တယ်ကြည်ဒါဆိုရင်ထာဝရကာလမှာမင်္ဂလာပွဲမဝင်ရတဲ့အဖွဲ့ရှိလားရှိလားအဲ့ဒါပြောတာကျမ်းစာကအဲ့ဒါပြောတာဒါဆိုရင်တတို့သမီးဝတ်တဲ့အဝတ်တတ်တတ်ကျင်တော့အခုမတင်ပေးတော့အခုကျွန်တော်မတင်မဲ့ဟာတခုပြောခဲ့မတင်ဘူးဓမ္မတင်ဖို့အချိန်မရှိဘူးတင်လည်းမတင်ဘူးမတ်သဲမှာ
မင်းကြီးကတဲ့မင်္ဂလာပွဲထဲမှာအဝတ်မပါပဲမင်္ဂလာပွဲအဝတ်မပါတဲ့လူကိုတွေ့တဲ့အခါမှာခေါ်ပြီးတော့မှပွဲအပြင်ထုတ်လိုက်တယ်တဲ့။သွားမင်္ဂလာပွဲအဝတ်လည်းမဝတ်ပဲနဲ့ဘာလို့ဝင်လာလဲ။စွဲထုတ်ပလိုက်တယ်။ဒါဆိုရင်မင်္ဂလာပွဲကိုလူတိုင်းဝင်လို့မရဘူးတွေ့လား။မင်္ဂလာပွဲအဝတ်ဝတ်ဖို့လိုတယ်။မင်္ဂလာပွဲအဝတ်ဆိုတာသိကြတာတခုပြောလိုက်ပဲနေတို့လူမျိုးဥပ္ပတ်တော့မဟုတ်ဘူးအဲ့ဒါသိကြတယ်မင်းတို့ဂိုင်းအဝတ်တော့မဟုတ်ငါတို့ဂိုင်းကနာအဝတ်မဟုတ်ဘူးအဲ့အဝတ်ဝတ်တဲ့လူကအကုန်စွဲထုတ်ခါဂိုင်းကနာအဝတ်လူမျိုးအဝတ်တိတ်စွဲတာဟိုစွဲဒီစွဲပွဲတွေကစွဲထုတ်ခါမဲ့အဖွဲတွေတာပွဲဝင်တဲ့အဝတ်ဆိုတာကျန်းစာမှာတေချာလေးလာအဲ့ဒါတတ်တတ်တစ်ခုရှိတယ်ဒါဆိုရင်ဒီလောက်နဲ့ရက်လိုက်မယ်ထာဝရကာလမှာပွဲအပြင်ကမရှိလားတချို့တချို့ပွဲထဲမှာရှိလားအေးအဲ့ဒါတေချာလေးလားဒါကြောင့်အခုကတည်းကကျွန်တော်ပြောနေတာခရစ်တော်ဤတတိခံဆိုတာအရေးကြီးလားမကြီးဘူးလားအရေးကြီးတယ်အခုဒီအားယာယီခိတ္တလောကကဒါပေမဲ့ဒီခိတ္တခဏဆိုပေမဲ့ဒီဥစ္စာကဘယ်အထိပါသွားမလဲဒီကလုတ်တဲ့အတိုင်းထာဝရအထိသွားမှာမဟုတ်လားဒါဆိုအခုလုတ်တဲ့ဟာအရေးကြီးလားဟေးအာနာဖို့ချိန်ရှိဘူးဒါပဲခပ်ပြက်ပြက်ပြောအာနာဖို့ချိန်မရှိဘူးလူမျိုးအကြောင်းနေဂိုင်းအကြောင်းနေလာမပြောနဲ့အာနာဖို့ချိန်မရှိဘူးတေချင်းကပူရောက်လာတဲ့အခါမှာငါခရစ်တော်တော့ဘာမှမလုပ်ရသေးဘူးမပြောနဲ့ချိန်မရှိဘူးအခုပေးထားတဲ့အချိန်မှာလုတ်ဆက်ရှိတာခပ်မြန်မြန်လုတ်ခေတ်ကာလနောက်ဆုံးရောက်နေပြီဟုတ်လားမဟုတ်လားအေးဒါကြောင့်အခုချိန်မရှိတော့ဘူးဘယ်သူမှလည်းအာနာလို့မရတော့ပြောစရာရှိခပ်ပြက်ပြက်ပဲပြောရမှာခပ်မြန်မြန်ပဲပြောရမှာအဲ့ဒါပဲကိုကအာနာလိုက်တရားအာနာလိုက်နဲ့ငါလည်းအာနာလို့မရဘူးငါလည်းလောကမှာသူ့ရဲ့ဖျားခင်ထားတဲ့အကန့်အသတ်တစ်ခုထဲမှာနေနေရတာဟုတ်လားမဟုတ်လားစံတော်နေငါတိခိုင်းပြီနေဘာလို့အဲ့ဒါမပြောလဲဘလို့ရှင်းမလဲနေတိသလောက်နေဘာလို့မရက်တီလဲဘာလို့အာနာလဲဘလို့ရှင်းမလဲဟုတ်လားမဟုတ်လားဒါကြောင့်မလို့ဝိညာဉ်ကြီးကမှအာနာဖို့အချိန်ရှိဘူးဖျားခင်ကကျွန်တော်တို့ခက်တာပဲထားနေတာဒါကြောင့်ကိုကိုတိုင်းသဘောပေါက်မယ်ငါ့ကိုဖျားထားတာခရစ်တော်ရဲ့ကိုစားနေတဲ့အခွင့်ရေးမို့ခမရကိုပေးထားတာခမရကွာတပေါင်းတန်ပေးထားတာကိုပြစ်ပြီးတော့မှ9ထောက်တန်ကြိုက်ပြီးလေးချွန်နေတယ်လူကောင်းလားအယိုးလားပြောခမရအင်မတန်မြင့်တဲ့ဟာကြီးပေးထားတာကိုအဲ့ဒါကိုဘေးနာထားပြီးအစ်စ်နှိပ်တဲ့ဟာကြီးကင်ထားတာလူကောင်းလားယိုးလားလောကမှာကောင်းတယ်လို့နဲ့ယိုးနေတဲ့လူတွေအများကြီးတွေ့ရတယ်ဖခင်ကြောင့်တင်ကခရစ်တော်ရဲ့ကိုစားဆိုရင်အဲ့ထက်မြင့်တာပါရှိတယ်ပြောနေပါလို့ခြင်းလဲအားလုံးအဲ့ထက်နှိပ်တယ်ကွာဟုတ်လားကဲရှိသမျှလူမျိုးခရစ်တော်ရဲ့ကိုစားနဲ့ရှင်ရင်မြင့်လားနှိပ်လားပြောခရစ်တော်ရဲ့ကိုစားနဲ့လူမျိုးရဲ့ကိုစားရှင်လိုက်ဘယ်ဟာမြင့်လဲခရစ်တော်ရဲ့ကိုစားနဲ့ဂိုင်းကနာတွေရှင်လိုက်ဘယ်ဟာမြင့်လဲဒါဆိုတင်ကိုဖခင်ကဂိုင်းလားလူမျိုးလားခရစ်တော်ရဲ့ကိုစားလားအလောက်အမြင့်ဆုံးကြီးပေးထားတာ ਉਹ များအဲ့ဒါကြီးကိုဘေးနာချိတ်ပြီးတော့မှခွာတရားလုံးတရက်ကြရင်ခရစ်တော်ရှိမှကျွန်တော်တို့ဘာမှမြင်လို့မရဘူးဖြစ်သွားပြီကျွန်တော်မြင်လို့မရဘူးခရစ်တော်ကဒီလိုအခွင့်အရေးပေးထားတာခရစ်တော်ရဲ့ကိုစားခရစ်တော်ရဲ့တန်တမန်ဝိညာဉ်တော်ကလည်းအဲ့ဒါသတ်သိခံအိုးဘယ်တင်လို့ကျွန်တော်တို့အသက်တာကအောင်မြင်ဖို့ဘုရားခင်ရွေးချယ်ထားပြီလားရွေးချယ်ထားတာဘလောက်ဝမ်းသာစရာကောင်းလဲအာမင်ဒါကိုကျွန်တော်တို့ပြက်ပြက်သားသားယက်တည်ဖို့ရှိတယ်မဟုတ်ရင်ကျွန်တော်တို့ရဲ့အသက်တာဖျားပေးထားတဲ့အခွင့်အရေးတွေတင်မတုံးတိုက်ရင်လောကမှာဆုံးရှုံးမှုတွေအများကြီးပေါ်လာရတယ်ဟုတ်လားဒါကိုနားလဲစေချင်တယ်နောက်တစ်ခုကြည့်အောင်ယောဟန်1:29ဘတ်ယောဟန်1:29တွေ့လားဖတ်ပါဦးနတ်ပြန်နေ၌ယေရှုကြွလာတော်မူသည်ကိုယောဟန်သည်မြင်လျင်ဤလောကဤအပြစ်ကိုစောင့်သွားသောဖခင်သခင်ဤတိုးတငယ်ကိုကြည်လော့နတ်ပြန်နေယေရှုကြွလာတော်ကိုယောဟန်မြင်တဲ့အခါမှာဤလောကဤအပြစ်ကိုစောင့်သွားသောဘုရားသခင်တိုးတဲ့ငယ်ကိုကြည့်လို့လူတွေကယေရှုစီလာလားယောဟန်စီလာလား
ပြန်မေးမယ်နော်ကျွန်တော်ပြန်ဖတ်မယ်နတ်ပြန်နေ၌ယေရှုကြွလာတော်မူသည်ကိုယောဟန်ဒီမြင်လျင်ဤလောကရဲ့ပြစ်ကိုဆောင်သွားသောဘုရားသခင်၏သူတငယ်ကိုကြည်လော့မေးမယ်ယောဟန်ကလူတွေကိုပြလားယေရှုကိုပြလားယေရှုကိုမြင်အောင်သူကကြည်တာလားလူတွေကိုမြင်အောင်ပြတာလားဘာလဲလူတွေကဘသူ့ကိုမြင်လဲယောဟန်ကိုမြင်တယ်ယောဟန်ကဘသူ့ကိုမြင်အောင်ပြလဲယေရှုမြတ်အဲ့ဒီအချိန်တော့ကဘသူကနာမည်ကြီးတာလဲယောဟန်နာမည်ကြီးတာယေရှုမဟုတ်ဘူးဟဲ့ယေရှုကလက်သမားသားယောဟန်ကယေပရောဟိတရှင်းကြည့်လေယေရှုကလက်သမားသားလေယောဟန်ကဆရာကြီးသားစဉ်းစားကြည့်လူတွေကယေရှုမသိဘူးယောဟန်ပဲသိတာအခုလောကကြီးကယေရှုမသိဘူးခမည်းတော်ပဲသိတာလေဟုတ်လားမဟုတ်လားလူအခုလောကကြီးကယေရှုမသိဘူးခမည်းတော်သိတာအော်ခမည်းကဘာလို့ဖို့လို့လဲဆိုတော့ယေရှုကိုပြရမှာလေယေရှုပြရမှာယောဟန်ကလာတဲ့လူတွေကြောလေးပုတ်ပြီးအေးဟုတ်တယ်ကောင်းတယ် God bless you နော်တော်တော်တော်ပါပြပြဟုတ်နာတယ်လာလာ God bless you ပြတော်ယေရှုလည်းမမြင်ဘူးမမြင်အောင်လဲသူကကိုလုံးကြီးနဲ့ခါပြန်ကွယ်လေသေးတယ်ဒါမျိုးလောက်လားမလုပ်ဘူးယောဟန်လုပ်လို့ရတယ်ဘာလဲလား तू อ่ะယေရှုထက်6လဆော်ပြီးမွေးတာပြီ तू อ่ะမွေးတာဆရာကြီးကနေမွေးတာဟိုကလက်သမားကမွေးတာလူတွေကလည်းမမြင်ဘူးလူတွေကလည်းယောဟန်ပဲမြင်တာဒါပေမဲ့ယောဟန်ကသိကောင်းတယ် तू ကိုယ်တိုင်ခရစ်တော်ရဲ့တသက်ခါ तू စီလာတဲ့လူတွေကိုအားလုံးပြတယ်ဒီလောကပြည့်ကိုဆောင်သွားတာယေရှုအဲ့မှာပဲဒါဆိုယောဟန်ကိုယ်တိုင်ဘယ်သူရဲ့တသက်ခါလဲအေးယေရှုရဲ့တသက်ခါဆိုတာယောဟန်ကလူတွေကိုခရစ်တော်ထံပို့တာကြည့်နော်ခရစ်တော်ထံပို့ဆောင်တယ်တသက်ခံဆိုတာဒါပဲခရစ်တော်ကိုမြင်စေတယ်ဒီနေ့ကျွန်တော်တို့ ਨੇ ထိတွေ့တဲ့လူတွေကခရစ်တော်ကိုမြင်ရမယ်နော်ဒါအင်မတန်အရေးကြီးတယ်အဲ့ဒါကြောင့်မလို့ဒီနေ့အရောက်တိုင်းရဲ့အသက်တာထဲမှာခမည်းကိုပဲလူကမြင်မှာခရစ်တော်ကိုမမြင်ဘူးအဲ့တော့ခမည်းမြင်စေရမှာဖြစ်တယ်တမန်တော်ဝိထုမှာပေသူကဗိမာန်တော်ကတောင်းစားတဲ့လူကိုလမ်းလျှောက်ခိုင်းလိုက်တယ်တမန်တော်33ကိုအရင်ဖတ်လိုက်တမန်တော်33ကိုဖတ်ကြည့်အောင်အဲ့ဒီဘက်ပဲဖတ်လိုက်နော်တမန်တော်33အာဗြဟံဣဇက်ယာကုပ်တို့ဤဆိုတွေ့လားအာဗြဟံဣဇက်ယာကုပ်တို့၏ဖျားသခင်ငါတို့ဘိုးဘေးများ၏ဖျားသခင်သည်မိမိသားတော်၏ဘုန်းကိုထေရှားစေတော်မူပြီးထိုသခင်ကိုသင်တို့သည်ပိလက်မင်းလက်သို့အနံ့၍ထိုမင်းသည်လွတ်မိအကြံရှိတော်လဲသင်တို့သည်ထိုသခင်ကိုညှင်းပယ်ကြ၏ကဲဗိမာန်တော်မှာတောင်းစားနေတဲ့လူတယောက်ပေသူရောက်လာတယ်ရောက်လာတော့ဟောတောင်းစားနေတဲ့လူလေလမ်းမလျှောက်နိုင်ဘူးလေဒါနဲ့ပေသူကပြောတယ်ဟေးဓမ္မကြည့်တောင်းစားတဲ့လူရောလေဟေးဓမ္မကြည့်ဆိုတော့ခေါ်လူကလည်းတစ်စုံတစ်ခုရမြင်ဦးစိတ်ထင်နေမျောကြည့်တယ်တဲ့တောင်းစားတဲ့လူကိုဓမ္မကြည့်ဆိုတော့လည်းတစ်ခုပေးမယ်တယ်လို့ကြည့်တာဗောကြည့်လဲကြည့်ဟောပေသူတို့ဘာပြောလဲတင်းကိုပေးဖို့ရွှေငွေငါနိုင်မရှိတယ်ပြီးရောတရောင်းစားကိုသွားပြီးဓမ္မကြည့်ဆိုတော့ပေးမယ်ထင်တာဟောကြည့်လဲကြည့်တော့တင်းကိုပေးဖို့ရွှေငွေငါနိုင်မရှိတယ်ရှိတဲ့ဟာပေးမယ်တယ်နာဇရမုသားယေရှုနာမ၌ထားလမ်းလျှောက်တော့ဟာဟိုကောင်လမ်းထားလျှောက်ဗောဟာဗိမာန်တော်ကိုရောက်သွားလျှောက်ပြီးတော့ဟောဗိမာန်တော်ကလူတွေအောင်ဟာဒီကောင်ဘလို့ဒီကောင်တောင်းစားနေတာကြာပြီလေဘုရားကြောင့်ရှင်းမှာငါတို့လာတိုင်းတွေ့နေကြဒီကောင်အခုလမ်းနေပါလေရှောက်လို့ဟာပြဿနာပဲဒီကောင်ဘလို့ဖြစ်သွားတာလဲတရောင်းစားကိုကြီးလိုက်ပေသူကိုကြီးလိုက်တရောင်းစားကြီးလိုက်ပေသူကြီးလိုက်လူတွေအောင်းအောင်းနေတာပေသူကိုအဲ့ချိန်မှာပေသူကိုကော်လန်ထောင်းလားငါနဲ့တွေ့မှာဒီကောင်အရင်တော့မရဘူးရှောက်တရွတ်တိုက်ဖင်ပဲပို့ပြီးတော့ဗိမာန်တော်မှာလာချပတ်စံတောင်းစားပြီးညတယောက်ပြန်လာဂုံးပို့ပြီးအိမ်ပြန်ပို့မနေ့ကပြန်လာချဒီကောင်ငါနဲ့တွေ့လို့ငါလည်းအရင်အစာရှောက်စုတောင်းထားလို့နော်ပြောလားလူတွေကခရစ်တော်မြင်လားပေသူမြင်လားပေသူမြင်လဲဒါပဲပေသူမြင်တော့ပေသူကလည်းကော်လံမထောင်းနော်ငါစုတောင်းပေးလိုက်တာပြောလားဒီနေ့လူတွေကပြောကြည့်ငါစုတောင်းပေးလိုက်လို့အာမတ်လေးတော့ပါတော့နင်စုတောင်းပြီးလမ်းလျှောက်တာမပြောနဲ့နင်စုတောင်းပြီးသိတာလည်းအများကြီးပြောပါလားအဲ့ဒါကြမပြောဘူးမနာစီချောင်းစိုးပြောက်တာလောက်လာပြောနေနေစုတော်ပြီးသေတဲ့ကောင်တွေအများကြီးပဲမဟုတ်လားအဲ့ကြပါပြောလဲ
ကောင်းကင်ဘုံအရောက်ပို့အောင်တောင်းတဲ့အဖွဲ့တွေဒီမှာလူတွေရောပေသူတို့ကြည့်ပေသူတို့ကဘသူ့ကိုပြလဲမင်းတို့တဲ့ကားလိုက်ပေါ်တင်သက်လိုက်တဲ့ယေရှုလေတဲ့ပြီးလက်မင်းကလွတ်ပေးကျင်တာနင်တို့ဇွတ်ပြောလို့ကားလိုက်မှာတင်သက်လိုက်တဲ့ယေရှုထိုတကယ်ယေရှုထားမြောက်သွားပြီအဲ့ဒီယေရှုနာမနဲ့သူလမ်းလျှောက်တာပေသူတို့ကိုမြင်တဲ့လူတွေဘသူ့ကိုမြင်သွားလဲယေရှုကိုမြင်သွားတယ်ပေသူပြလားပြလားဒါပဲဒါပဲပေသူကိုမြင်တဲ့လူကယေရှုကိုမြင်သွားတယ်လေကြည့်နော်ဒါဆိုရင်ပေသူကဘသူရဲ့သက်သေခံလဲပေသူကယေရှုရဲ့သက်သေခံဒါပဲဟုတ်လားဒါကြောင့်အခုဒီမှာရှိတဲ့မိဘညီကောင်တော်မများယေရှုရဲ့သက်သေခံဖြစ်ရယေရှုကကျွန်တော်ရဲ့သက်သေခံကျွန်တော်ကယေရှုရဲ့သက်သေခံဟုတ်ပြီနော်ကဲလူတွေယေရှုကိုမြင်ဖို့ရန်ကြတော့နောက်ဆုံးလူတွေကခရစ်တော်ကိုမြင်သွားအောင်ပြောမနော်သင်လှုပ်လားခရစ်တော်ကလှုပ်လားကဲပြောအခုပြောသွားပြီလေဓမ္မကြီးဒါတွေကိုကြည့်လိုက်ပေသူကယေရှုကိုတက်တဲ့ယေရှုရဲ့တက်တဲ့ခံလားပေါလုကယေရှုရဲ့တက်တဲ့ခံလားတတိပံကယေရှုရဲ့သက်တည်ခံလားခံတယ်ဒါဆိုယေရှုကိုလူတွေမြင်ဖို့ယေရှုရဲ့သက်တည်ခံကမေးမယ်ကိုကလှုပ်လို့ယေရှုကိုမြင်တာလားခရစ်တော်ကလှုပ်လို့မြင်တာလားကျော်လှုပ်ရအားအဆုံးမဲ့အဆုံးသက်ပြီဒီသင်ခန်းစာကိုလှုပ်သလားခရစ်တော်လှုပ်သလားခရစ်တော်လှုပ်ကိုလှုပ်ကိုဟာသစ္စာဝိဒ္ဓကိုအာနိခရစ်တော်ကိုအပြည့်ခရစ်တော်လို့ကြည့်တဲ့ဒီမှာချက်စာဖတ်ယောဟန်14 30ဖတ်ယောဟန်14 30အဲ့ဒါအစုပ်သက်ပြီဒီသင်္ကန်းစာရဲ့ယောဟန်14အပိုင်းငယ်30ကိုကြည့်ငါသည်ခမည်းတော်၌ရှိသည်ကို၎င်းခမည်းတော်သည်ငါ၌ရှိတော်မူသည်ကို၎င်းမယုံသလောငါပြောသောစကားကိုကိုအလိုလျောက်ငါဟောပြောသည်မဟုတ်ငါပြုသောအမှုတို့ကိုကငါ၌တည်နေတော်မူသောခမည်းတော်သည်ပြုတော်မူ၏ကြည့်ယောဟန်14 30ဒါနဲ့လည်းဖြတ်လိုက်နည်းနည်းလေးဖြတ်ပေးပါဒီ၃ကြောင်းပဲဖြတ်ပေးလိုက်ဒီ၃ကြောင်းပဲရကြည့်နော်ယေရှုကိုယ်တိုင်ပြောတဲ့စကားဒီအကြောင်းအရာပြောပြီးအဆုံးသတ်မယ်ကြည့်ယေရှုကိုယ်တိုင်ကငါသည်ခမည်းတော်၌ရှိသည်ကို၎င်းခမည်းတော်သည်ငါ၌ရှိတော်မူသည်ကို၎င်းမယုံသလောငါဟောပြောလိုက်ဆိုငါဟောပြောသောစကားကိုကိုယ်လိုလျောက်ငါဟောပြောသည်မဟုတ်ငါဟောပြောသောစကားကိုကိုလိုလျောက်ဟောပြောသည်မဟုတ်ယေရှုကိုယ်တိုင်အော် sorry ယေရှုဟောလားညံ့ညံ့ပြောယေရှုဟောလားဖြည့်ယေရှုဟောလားမဟုတ်လားသူကိုယ်တိုင်ဟောတာလားဖြည့်လေမဖြစ်တတ်ရင်နောက်တစ်ခါဆိုငါဟောပြောသောစကားကိုကိုလိုလျောက်ငါဟောပြောသည်မဟုတ်ငါဟောပြောသောစကားကိုကိုလိုလျောက်ဟောပြောသည်မဟုတ်ဓမ္မယေရှုလူတွေကိုဟောလားဟောလားလူတွေကိုယေရှုကလှုပ်လဲဟောတယ်ထမင်းမဲ့သူပါဇက်ကဟောလာဟောတယ်ဟောပြီနော်သူအလိုလျောက်ဟောတာလားမဟုတ်ဘူးသူအလိုလျောက်ဟောတာလားမဟုတ်ဘူးသူအလိုအလျောက်သူပါဇက်ကတရားဟောချက်ထွက်သွားတာမဟုတ်ဘူး
तू अलो लेयाव तू बजक ठ्वत वारा महबू दिमा लाइसो ngà pyu do mu go ga ngà nai ti ne do mu do khmae do di pyu do mu i dama khmae do shi la shi la khmae do tu a the ma ti la tu bazak ga ni pyo la tu na long ga ni tu bazak ga ni tong mi lo pyan pyo lai da chi tu na long go နှလုံးထဲကနေပြီးခမဲတော့သူ့ပါဇက်ကိုတုံးပြီးဟောလိုက်တာဒါဆိုမေးမယ်ခရစ်တော်ဤတတ်သိခံဆိုရင်ဒီပုံကိုကြည့်ယေရှုကဘသူအကြောင်းပြောလဲပြောတဲ့အခါမှာသူဟာသူပြောလာသူ့ထဲကခမဲတော်ကသူ့ပါဇက်ကိုတုံးပြီးပြောလာသူ့ထဲကခမဲတော်ကသူ့ပါဇက်ကိုတုံးပြီးအဲ့ဒါအတဲ့အဲ့ဒါအမှန်နောက်တစ်ပိုက်ကြည့်ယောဟန်၁၇ခွန်၈ယောဟန်၁၇ခွန်၈ဖတ်အကျွန်ုပ်အားတွေ့လားယောဟန်၁၇ခွန်၈တွေ့ဖတ်အကျွန်ုပ်ဟာအကြောင်းမူကားအကျွန်ုပ်အားပေးတော်မူသည်မသောအရာတို့ကိုပေး၍သူတို့သည်ခံယူသဖြင့်အကျွန်ုပ်အားကြွားလာတော်မူသည်ကိုအတက်တိကြသည်နှင့်ကိုတော်သည်အကျွန်ုပ်ကိုဆင်လွတ်တော်မူသည်ကိုယုံကြပါ၏ကဲကျွန်တော်ဖတ်ပြမယ်အကျွန်ုပ်အားပေးတော်မူသည်မသောအရာတို့ကိုသူတို့ဟာအကျွန်ုပ်ပေး၍သူတို့သည်ခံယူသဖြင့်ကဲကြည့်ဓမ္မယေရှုယေရှုယေရှုဝေငှလားဝေငှလားမဝေငှခင်ယေရှုရဲ့နှလုံးထဲမှာဘသူထည့်ထားပေးလဲအကျွန်ုပ်အားကိုတော်ပေးတော်မူသည်များတို့ကိုသူကဗာပြန်လှုပ်လဲဝေငှတယ်ဓမ္မခမဲတော်ကယေရှုကိုပေးတဲ့ဟာကိုဓမ္မလေးအကျွန်ုပ်ပေး၍ကျွန်တော်အကျွန်ုပ်အားပေးတော်မူသည်များသောအရာတို့ကိုသူတို့အားအကျွန်ုပ်ပေး၍သူတို့သည်ခံယူသဖြင့်အကျွန်ုပ်ဒီအထံတော်မှာကြွာလာသည်ကိုအတက်သိကြသည်နှင့်ကိုတော်သည်အကျွန်ုပ်ကိုဆေလွတ်တော်မူသည်ကိုယုံကြည်ကြပါ၏ကဲ့ကြည့်ဒါဆိုရင်ယေရှုပြောနေတဲ့အရာတွေဟာယေရှုပြောတဲ့အရာတွေပရိသတ်ကိုယေရှုပြောတဲ့အရာတွေကိုကြည့်သူပါဇက်ကထွက်တာသူပြောတာလားခမဲတော်သူ့ကိုပေးတဲ့ဟာကိုသူပြောတာလားခမဲတော်သူ့ကိုပေးတဲ့ဟာကိုသူပြောတာဟုတ်လားညမနော်ယေရှုဟာဘယ်လိုခမဲတော်အတွက်လှုပ်ခဲ့လဲဆိုတာစံနမူနာပြခဲ့တယ်ကျွန်တော်တို့ယေရှုပြောလားပြောလားပြောချင်တာပြောလားပြောချင်တာပြောလားမပြောဘူးပြောချင်တာအများကြီးရှိတယ်အကုန်မပြောဘူး तू ပြောချင်တာမပြောဘူးဆိုတော့ကြမ်းပိုက်လည်းရှိတယ် तू ပြောချင်တာတခြားဒါမှမပြောဘူးပြောချင်နေမပြောဘူးခမဲတော့ तू အထဲမှာထည့်ထားပေးတဲ့ဟာကိုပဲ तू ပြန်ထုတ်ပြောတယ်အဲ့လူတွေကအဲ့ဒါကိုခံယူပြီးတော့မိမယ်ယေရှုကိုမြင်လားခမဲတော်ကိုမြင်လားအကျွန်ုပ်ဒီကိုတော်ထမဆေလွတ်တော်မူသောသူဖြစ်ကြောင်းကိုသူတို့ယုံကြည်ကြ၏ခမဲတော်စီကလာတဲ့လူဟုတ်တယ်ဆိုတာကိုယုံသွားတယ်ဒါဆိုယေရှုကိုယ်တိုင်အပေါ်ကလာတာကိုဒီကနေပြန်ထုတ်တာအပေါ်ကလာတာကိုနှုတ်ကနေပြန်ထုတ်တာဟုတ်လား
ကဲယောဟန်ဆက်ခွန်ကိုဖတ်မယ်သူတို့အဖို့အလုံးငါအကျွန်ုပ်ဆူတောင်းပါဤလောကိတာတို့အဖို့အလုံးငါဆူတောင်းသည်မဟုတ်ပါကြည်စားယေရှုလူတိုင်းအတွက်ဆူတောင်းပေးလားညံ့ပြောယေရှုလူတကာအတွက်ဆူတောင်းပေးလားဟေးမတောင်းပေးဘူးရှင်းရှင်းပဲလူတိုင်းအတွက်မတောင်းဘူးသူကိုယ်တိုင်ပြောတယ်ဓမ္မသူတို့အဖို့အလို့ငါအကျွန်ုပ်ဆူတောင်းပါဤလောကီသားတို့အဖို့အလို့ငါဆူတောင်းသည်မဟုတ်ပါလိုက်ဆိုအကျွန်ုပ်အားပေးတော်မူသောသူတို့သည်ကိုတော်ဤလူဖြစ်သောကြောင့်ထိုသူတို့အဖို့အလို့ငါဆူတောင်းပါဤကဲကြည့်အဲ့ဒါနောက်တစ်ခုယောဟန်ဆက်ခွန်ကိုယေရှုလူတိုင်းအတွက်ဆူမတောင်းဘူးကြည့်နော်ယေရှုလူတိုင်းအတွက်ဆူမတောင်းဘူးအဲ့ဒါအရေးကြီးတယ်ဘသူအတွက်ပဲတောင်းလဲပြောဘသူအတွက်ပဲတောင်းလဲတိတိကျကျပါတယ်ဓမ္မသူတို့အဖို့လုံးကကျွန်တော်ဆူတောင်းတယ်ဘသူအတွက်တောင်းလဲဆိုလို့ရှိရင်လိုက်ဆိုအကျွန်ုပ်အားပေးတော်မူသောသူတို့သည်ကိုတော်ဤလူဖြစ်သောကြောင့်ကိုတော်ဤလူဖြစ်သောကြောင့်ကိုတော်ဤလူဖြစ်သောကြောင့်ထိုသူတို့အဖို့လုံးကဆုတောင်းပါ၏ခမဲတော်ကယေရှုကိုပေးထားတယ်ဆူတောင်းဖို့ဆူတောင်းနော်ယေရှုကိုခမဲတော်မာထားတယ်ဆူတောင်းဘယ်သူအတွက်ကိုတော်သူ့ကိုပေးထားတယ်ကိုတော်ရဲ့လူရှိတယ်ဟေးခိုင်းကနာရဲ့လူအတွက်ယေရှုဆုမတောင်းမှတ်ထားလူမျိုးရဲ့ကြုံခံနေတဲ့လူတွေအတွက်ယေရှုဆုမတောင်းမှတ်ထားကိုတော်ဤလူအတွက်ပဲတောင်းတယ်နင်ကဂိုင်းကနာရဲ့လူဖြစ်နေနှစ်အတွက်ပဲတောင်းမလဲပေါ့လူမျိုးရဲ့ကြုံဖြစ်နေတာဘလို့ယေရှုတောင်းမလဲဖတ်ကြည့်ပါလားကိုတော်ဤလူအတွက်ပဲတောင်းတယ်ကိုတော်ရဲ့လူဆိုရင်ယေရှုဆုတောင်းပေးတယ်ကိုတော်ရဲ့လူဖြစ်ဖို့ပဲအရေးကြီးတယ်အာမင်တာယေကြီးတာဟေးဘသူမှမတောင်းပေးရင်နေယေရှုတောင်းပေးတယ်ဘာလို့လဲကိုတော်ရဲ့လူအတွက်ဆိုယေရှုတောင်းပေးတယ်ဒါဆိုဒီနေ့သင်ကဘသူလူဖြစ်ဖို့လို့ကိုတော်ရဲ့လူဖြစ်ဖို့လို့ဟုတ်လားမဟုတ်လားအေးဒါကြောင့်ကျွန်တော်အသင်းတော်ထဲမှာလည်းကျွန်တော်ကပြောတယ်ဒီအသင်းတော်ရဲ့လူမလုံနဲ့လို့တခါတည်းပြောတယ်စံတိုးရဲ့လူမလုံနဲ့စံတိုးလည်းဘသူလူမှမဟုတ်ဘူးအသင်းတော်လှုပ်ထားတယ်အဲ့အသင်းတော်ရဲ့လူမဟုတ်ဘူးစံတိုးကခပ်ပြက်ပြက်ပဲအသင်းတော်ကစံတိုးကိုခြိနှောင်လို့မရဘူးခြိနှောင်လို့မရဘူးကိုတော်ဤလူဒါဆိုရင်ကိုတော်တောင်းပေးလားတောင်းပေးလားကဲကိုတော်ဤသက်တည်ခံဆိုရင်ဂလာတိ 2:20 ကျွန်တော်ဖတ်ပြမယ်ငါသည်ခရစ်တော်နဲ့တူလောကတိုင်းမှာသေခံပြီတိုးတော်လည်းအသက်ရှင်သေး၏ဖို့တော်ဆိုတော့ငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ခရစ်တော်သည်ငါ၌ရှင်တော်မူ၏ဓမ္မကြည့်ယုံကြည်သူအထက်မှာဘယ်သူရှိလဲခရစ်တော်ရှိတယ်ဓမ္မခရစ်တော်ခရစ်တော်သည်ငါ၌အထက်ကခရစ်တော်ရှင်ပြီးမှပြောခရစ်တော်ရဲ့နှမ်းခိုင်းတဲ့ခြေလမ်းအတိုင်းလမ်းခရစ်တော်သုံးတဲ့ခရစ်တော်ကပဲကိုယ်အိတ်ကပ်ကိုကင်ပြီးသုံးစေခရစ်တော်ကပဲကိုယ်ပါဇက်ကိုအသုံးပြုပါစေကိုယ်ခြေတော်ကိုခရစ်တော်ကပဲဥဆောင်သွားပါစေဒါဆိုရင်ခရစ်တော်ဤသက်သေခံဆိုတာကိုကခရစ်တော်အကြောင်းတသက်ခန္ဓာကအစ်စ်လားခရစ်တော်ကကိုယ်အထဲကနေကိုယ်ကိုတုံပြီးပြောတာအစ်စ်လား
ြောကိုကခရစ်တော်အကြောင်းပြောတာလားခရစ်တော်ကကိုနှုတ်ကိုတုံပြီးပြောတာလားအဲ့ဒါအစ်ငါဒီကိုတိုင်ခရစ်တော်ဒီငါ၌ခရစ်တော်ကိုထဲမှာရှင်ပြီးလောက်တာဖြစ်ရမယ်ယေရှုထဲမှာခမဲတော်ရှင်ပြီးလောက်တယ်ယေရှုထဲမှာခမဲတော်ရှင်ပြီးဟောတယ်ယေရှုအထဲကနေခမဲတော်ကတီးပြီးလောက်တယ်ယုံကြည်သူထဲမှာယေရှုကိုခမဲတော်လာထည့်ထားတာဟာယေရှုကအိတ်နေဖို့လားကိုယ့်ကိုတုံးပြီးလောက်ဖို့လားအေးကိုအထဲကနေသူအလုပ်လုပ်ဖို့လေဒါဆိုရင်ခရစ်တော်ကကိုယ့်ရဲ့အသက်တာကိုဥဆောင်ပါစေခရစ်တော်ကကိုယ့်ရဲ့နှုတ်ကိုသုံးပါစေခရစ်တော်ကကိုယ့်ရဲ့လက်ကိုသုံးပါစေခရစ်တော်ကပဲကိုယ့်ရဲ့အိတ်ကပ်ကိုသူနှိုက်ပြီးသူပေးခြင်းတဲ့သူကိုပေးပါစေခရစ်တော်ကပဲကိုယ့်ခြေထောက်ကိုသုံးပြီးသူသွားခြင်းတဲ့နေရာကိုသွားခွင့်ပေးပါဟုတ်လားဒါဆိုရင်သင်ဟာဘုသူ့ရဲ့တက်တည်ခံလဲခရစ်တော်ရဲ့တက်တည်ခံဟုတ်လားဒီတိုင်းအလွတ်လျှောက်ပြောနေတာကိုပြောတာမဟုတ်ဘူးကို့အထဲမှာခရစ်တော်ရှင်ခရစ်တော်ရှင်ခရစ်တော်ရှင်နေရပြီခရစ်တော်ကသူ့ကိုရှင်ခွင့်မပေးရင်သူကတင့်အထဲမှာရှင်ပြီးအလုံးမလုံးအပြင်းမထားရင်အပြင်းမနေတယ်တွေ့လားတကားရှင်မှာရဲ့ရဲခောက်တယ်ဒါကြောင့်မလို့ဆုံးတတ်လိုက်ပြီဘသူရဲ့တတ်သိခံဘသူတတ်သိခံယုံကြည်သူကယုံကြည်သူကယေရှုဤတသက်ခံဒါဆိုရင်ဘသူအမြင်သွားစီရမလဲဟာဆရာဆုတောင်းပေးလို့ငါပြောက်သွားဘသူအမြင်လဲဆရာဆရာလည်းသူကြည့်ဒီကောင်လေးငါဝင်လာတာနဲ့ကြည်စားငါဆုတောင်းပေးလို့ယောဂပြောက်တယ်လို့ပြောတော့အစီစဉ်လဲစအောင်သူ့ချက်ချင်းပေါ်တယ်လာအောင်တတိခဏထိုင်ရင်ဘယ်တော့ငါနာမည်ပါမလဲဒီကောင်လေးပြောသွားတာနောက်ဆုံးကျယောဂပြောက်တယ်တဲ့ဘုရားခင်ပြီးပြောက်တယ်ပေါ်သွားထွက်တာငါနာမည်လည်းမပါဘူးဝင်ဝင်လာခြင်းတော့ငါဆွတ်တောက်ပြီးပြောက်တယ်ပြောတာခုငါနာမည်တော့မပါဘူးနဲ့ပြန်ထလောက်ဘယ်နေ့ပြောက်2015တော့ဘယ်မှာနေဆွတ်တောက်ပြီးပြောက်တာဟိုမန္တလေးတရားဟောပွဲမှာဘဒုတရားဟောပွဲလေသူ့နာမည်မပါမချင်းမေးတာအဲ့တော့ဘသူဟောသွားတာလဲကျွန်တော်လည်းမသိတော့ဘသူပေါ်ခြင်းလဲကိုပေါ်ခြင်းလဲဒါဆိုမှလားမှလားမာသွားရောတဲ့လားခရစ်တော်ရဲ့တသက်ခံဆိုခရစ်တော်ကကိုယ်အแทးကအလုံးလုံးတာသူတယောက်ပဲသူပဲပေါ်သွားတင်းမပေါ်ရဘူးတင်းမပေါ်ရဘူးလူတွေကတင်းကိုပေါ်အောင်လုပ်ရင်တော့တင်းကလုံးနေရမယ်မပေါ်ရဘူးယောဟန်ဆိုတဲ့ယောဟန်ငုံမပေါ်ရဘူးငုံနေရတယ်ယေရှုကြီးဤလောကပြည့်ကိုဆောက်သွားတာသူပဲသူပြောက်သွားပေတရုပေတရုပေတရုလို့ပြောပေတရုကငုတ်ပြရတယ်မင်းတို့လောကကတိုင်မှာတင်ပြီးတတ်လိုက်တယ်ယေရှုကသူ့ကိုလမ်းလျှောက်ခိုင်းလိုက်တာဒီနေ့လူတွေကကိုပေါ်ခြင်းတယ်ကိုဖခင်เจ้าပေါ်ခြင်းတယ်ကိုအမျိုးပေါ်ခြင်းတယ်မပေါ်ပေါ်အောင်ယူနီဖောင်းဝက်ပြီးလောက်ကြတယ်တိုက်ဆိုင်ရခွက်လို့မပေါ်ပေါ်အောင်လောက်တာတော်တော်ပေါ်ခြင်းတယ်ဘသူပဲပေါ်ရမယ်ယေရှုပေါ်ရမယ်ဟုတ်လားမဟုတ်လားအဲ့ဒီအတွက်ပဲထားတယ်ဒါကြောင့်ဘေးကလူကိုပြောလိုက်ယေရှုရဲ့သက်သေခံဖြစ်ပါအာမင်အရေးကြီးလားယေရှုဟာသူ့သက်သေခံနေအတွက်ဆုတောင်းပေးတယ်ဘလောက်ထိရောက်လဲဟုတ်လားမဟုတ်လားဒါကြောင့်တချို့လူတွေကလေတိတ်မကြိုးစားပဲနဲ့လေအောင်မြင်နေတယ်ကွာဘာလို့လဲဆိုဒါပဲဒီအဖြေကကိုတော်ဤလူအဖို့ကိုတော်ဆုတောင်းပေးတယ်ဒါပဲမဟုတ်လားတချို့နေတိတ်မကြိုးစားပဲတချို့ကကြိုးစားလိုက်တာဖတ်ဖတ်မအောင်လည်းမအောင်မြင်ဘုရားခင်ကောက်ကြီးမရှိဘူးဘုရားခင်အကွက်ကလည်းမရှိဘူးဘုရားသခင်မဆာကြီးလည်းတို့မှမရှိဘူးဘာဖြစ်လို့လဲဆိုတော့တို့ကကိုတော်ဤလူမှမဟုတ်တာ
ဟုတ်လားဒါကြောင့်အခုဆူတောင်းမယ်ကိုယ့်ရဲ့တတ်တာထဲမှာကိုယ့်ရဲ့တတ်တာထဲမှာခရစ်တော်ရဲ့တတ်သိခံမဖြစ်တဲ့အရာတွေအတွက်ဒီနေ့နောင်တရပြီးဆက်ကဆက်ကခရစ်တော်ရဲ့တတ်သိခံသင်ဖြစ်ရမယ်နော်တရားဟောမှမဟုတ်ဘူးနော်အလုတ်ထဲမှာလေလူတွေကသင်ကိုကြည်ခရစ်တော်ကိုမြင်သွားစီရမြင်သွားစီရကလတီအေဝဲကိုကြည်မြင်သွားတယ်မြင်သွားတာအလုတ်ထဲမှာစီးပွားရေးထဲမှာခရစ်တော်ကိုမြင်သွားတာအိမ်ဖို့လုံနေတာတန်ရှင်ရဲ့လုံနေတာခရစ်တော်ကိုမြင်သွားတယ်ပိုကျုပ်နေမယ်အိမ်ကကျွတ်မလေးကြည်ဖယားကိုမြင်စီတယ်သူ့ကိုကြည်ဟုတ်လားဒါကြောင့်ဒီနေ့ကျွန်တော်တို့ခရစ်တော်ရဲ့တသက်ခံကောင်းမဖြစ်ခဲ့တဲ့အရာတွေအတွက်ဒီနေ့နောက်သားရပါဖျားခင်တင်းကိုအကတ်တက်လေးနဲ့ထားတာနော်ဒီခရစ်တော်ကိုစားနော်နဲတာကြီးမဟုတ်တင်းကိုပေးထားတဲ့အဗန္တာကြီးကအကြီးကြီးနော်ခရစ်တော်ရဲ့ကိုစားဆိုတင်းကိုပေးလိုက်တာနော်တင်းဓာကြီးကိုဘေးလာချပြီးဘာတွေလုပ်နေရမဟုတ်ဘူးတဲ့အစည်းအဝေးမှာဒီနေ့ငါ့ကိုဖြုတ်လိုက်ပြီးတဲ့သူတို့တက်သွားတယ်တဲ့အဲ့ဒါကြောင့်ငါလည်းအေးစစ်စစ်ဘီရသွားတက်တယ်ဟာဘယ်သူချချမချချကွာခရစ်တော်ရဲ့ကိုစားမင်းဟုတ်လားမဟုတ်လားအေးခရစ်တော်ရဲ့ကိုစားယုံကြည်သူတိုင်းကိုပေးထားတာအခုဆုတောင်းမယ်ခရစ်တော်ရဲ့ကိုစားခရစ်တော်ရဲ့တသက်ခံငါမဖြစ်ခဲ့ဘူးဆိုရင်ဒီနေ့နောက်သားရပါတကယ်ပဲခရစ်တော်ရဲ့ကိုစားမဖြစ်ခဲ့တဲ့အရာတွေအတွက်ဆုတောင်းဆက်ကပ်ပေးမယ်တကယ်လို့ဒီထဲမှာငါဟာခရစ်တော်ရဲ့ကိုစားဖြစ်တော်လည်းပဲခရစ်တော်ရဲ့ကိုစားကိုဂယုမဆိုင်ပဲအသက်ရှင်မိခဲ့တဲ့လူရှိရင်မတရက်အခုဆုတောင်းကိုဘုရားကခရစ်တော်ရဲ့ကိုစားခရစ်တော်ရဲ့တန်တမန်ခရစ်တော်ရဲ့ဟာလာတသက်ခံထားထားပေမဲ့ခရစ်တော်ရဲ့တသက်ခံမဖြစ်ခဲ့ဘူးကိုတက်တော်ကိုနောင်တရပါဘုရားခင်ရှိမှာဆက်ကပ်ပါယေရှုရှင်ဘုရားကိုတော်အသက်ရှင်တဲ့ဘုရားဖြစ်တယ်တနာတဲ့ဖျားဖြစ်တယ်ကျွန်တော်တို့ပေးထားတဲ့အခွင့်အာဏာတွေကျွန်တော်တို့ပေးထားတဲ့အခွင့်အရေးတွေကျွန်တော်တို့ပေးထားတဲ့ကောင်းချီးမင်္ဂလာတွေကျွန်တော်တို့ကိုအပေါ်မှာထားတဲ့အကြံစီတွေကျွန်တော်တို့အပေါ်မှာကိုရောထားတဲ့ရည်ရွယ်ချက်တွေကျွန်တော်တို့အပေါ်မှာကိုရောထားတဲ့ပန်းတိုင်တွေအိုးဖဖျားသခင်ကျွန်တော်တို့ကဂယုမဆိုင်ခဲ့ဖျားသခင်ကိုရောကျွန်တော်တို့ဖြစ်ရကိုယ်တို့ရဲ့တသက်ခံဖြစ်ရမှာကျွန်တော်တို့အထဲထဲမှာခရစ်တော်လာပြီးကိန်းဝတ်နေတာခရစ်တော်ကကျွန်တော်တို့ရဲ့နှုတ်ကိုသုံးခြင်းနဲ့ခရစ်တော်ကကျွန်တော်တို့ရဲ့လက်ကိုသုံးခြင်းနဲ့ခရစ်တော်ကကျွန်တော်ရဲ့ခြေလမ်းတွေကိုသုံးခြင်းနဲ့ခရစ်တော်ကကျွန်တော်တို့ရဲ့ဟိတ်ကတ်ထဲကငွေကိုသုံးခြင်းနဲ့ဖဖျားသခင်ကျွန်တော်တို့ဟာခရစ်တော်ကိုဘာမှအလုပ်လုပ်ခွင့်မပေးဘဲနဲ့ကျွန်တော်တို့ပဲမိမိဖာသာမိမိကိုယ်စိတ်တိုင်းကြလုပ်နေတဲ့အရာတွေအတွက်ဒီနေ့နောင်တရရတယ်ဖျားခင်ဒီနေ့ကနေစပြီးကျွန်တော်ရဲ့အသက်တာကိုယခင်ကဲ့သို့မဖြစ်ပါစေနဲ့ခရစ်တော်ကျွန်တော်တို့ထဲမှာအသက်ရှင်ပြီးကျွန်တော်ရဲ့နေ့ရက်ကာလအားလုံးကျွန်တော်ရဲ့ခန္ဓာစိတ်ဝိညာဉ်အားလုံးကိုဖျားခင်ညွန့်ကြားပါဖျားခင်ကျွန်တော်ရဲ့ခြေလမ်းအားလုံးကိုဖျားခင်ပြည့်ပြင်ပါကိုရောလက်တော်ထဲမှာအနံပါတယ်ကိုရောဥဆောင်ပါပါယေရှုပြုတော်မူပါအရောက်တိုင်းဒီဒီနေ့ကနေစပြီးခရစ်တော်အထက်ကအသက်ရှင်ပြီးအလုံးလုံးနေတဲ့ခရစ်တော်ရဲ့တသက်ခံနေဖြစ်ပါစေ။ယေရှုခရစ်နာမ၌ဆုတောင်း၏အပ်နံပါတယ်ဖခင်။အာမင်။အားလုံးဖခင်ကောင်းကြီးပေးပါစေ။